Vajandamadiyami Vikala Pasana Viramni Denga Vajandamadiyami Nissa Nissa Gita Gita Vadita Vadita Viduga Viduga Dathana Dathana Malaganda Malaganda Vilepana Vilepana Dharana Dharana Mandana Mandana Vibhudana Dana Viramani Thaikavadandamadiyami Vibhudana Dana Viramani Thaikavadandamadiyami Osadayana Mahadayana Viramani Thaikavadandamadiyami Osadayana Mahadayana Viramani Thaikavadandamadiyami Sivitam Sivitam Sasamanopi Sasamanopi Thaikavadaham Nasasami Nasasami Idami Bonya Idami Bonya Adawakaya Adawakaya Wahang Hodu Wahang Hodu Imam Bonya Bagan Imam Bonya Bagan Tambadadana Tambadadana Dima Dima Ditaranina Daha Achinga Tambanagadam Ubodhata Paramata Dilam Taru Gangadawa Dhamma Abamadi Nathambadita Abamadi. Mami Sui Yogi Durozi Bhavni Naya Jidu Roshi Eka Mahapandita Mughu Siyano Pyaji I Hocha Sumara Mu'ata Prisata Mubad Yaya Miyagu Nina Piavia, Yusu Uzo, Grojava Zukamia, Uda Nepia, Tisa Neku, Egu Eloa, Ega Tesenaba, Egu Yani, Toma Esa, Neyamuda, Wetawani, Kala Topia, Chia Nese, Ishitregu, Alloy Chamma, Tizi Ati, Tadra Mando Chaudi, Pau Yen, Kaza, Bata, Yubi, Tiwi, Kai, Kanama, Yashi, Na, Na, Lea, Usi, Asi, Adan, Ana, Ayada, Dutizia, Jandusia, Ninzik, Chazik, Nanzik, Sazik, Yana Gauzik, Tridozik, Ninzik, Chazik, Nanzik, Sazik, Yana Gauzik, Epi Edik, Maya, Lovasik, Dodasik, Mohasik, Aloba Sik, Adota Sik, Trito Sik, Adwee De Chao Ya, Ligo Tauta Sik, Ligo Twinta Sik, Ede Neya, Seita Nupatana, Shugandiya Satoma, Ubiya Wilna, Yanoma Bodhi, Ubiya Wilna, Nama Bodhi, Ubiya Wilna, Nakama Bodhi, Ubiya Wilna, Leama Bodhi, Tuka Wilna, Kuma Bodhi, Doka Wilna, Kuma Bodhi, Aki Ege Chaya, Dominata Wilna, Manama Bodhi, Dominata Wilna, Manama Bodhi, Ubiya Wilna, Manama Bodhi, Adwee Ege Toya, Wilna Nupatana, Shugandiya Kuwa, Tama Dekhi, Tama Dekhapa, Tama Wayama, Tama Dedi, Tama Tamadi, Tama Wasa, Tama Dhamanda, Tama Aziwa, Lokodra Megi Shiva, Neva Yau Chaudiya, Away Zanitana, Yigan,
Mu ta dien gan jang yong nan po a bi ma myu yu ma a bi ma pya sa sa ti han gan jang nan yong jang gan a ban ban chi pyan di le yo dhamma na cha sa di nya ga se sha pyu ye si ye ban se a jang yin ja lu na nya swa tadawaru pilaya mu maho hu yan ye shu ye myo pipya tapya tinkhara dukkha tissana pipya mu re ga kaung the tin me tamuriya ma yau na a lau pipya thau chau sau nibban ma chau sau mu re yan ta we pi mi ma hu ma yong chi chan ma sai phang swa ti do swa a thau nan ni yuk ku chi chau nyan mi i ga i ma mi ma ya ja ma so ka ma sa ya ma shi wa li ya yo a i pyo ga do swa yu ma i ga ba sa ya ma ku we le ta ri tu ro si ka nyan ta ya na Deo zwa e chi me phu kwe Ya ni e kan ta Ma di mo cha te ya mi A che mai ta lu ro di Ma di mo cha te ya mi A che mai ta lu ro di Ma di mo cha te ya mi A che mai ta lu ro di Chi pye ka dhukha tissa Ti ra ga me ga tissa tera ga tamuriya tissa nam khana balara ga niyora tissa tadu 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 တရားတော်နာကြွရောက်လာကြသောယောဂီသူတော်စင်များအလုံးမိမိတို့ခန္ဓာကိုယ်အရိယာပုဂ္ဂလိမြတ်တစွာထိုင်ပြီးတော့အာယုန်တစ်ပါးစိတ်မသွာစေဘဲနဲ့တရားတော်ကိုနာယူနိုင်ကြပါပြီ။ယနေ့သာသနာတော်နှစ်2562ခုနှစ်ကောဇာသက္ကရေတောင်389ခုနတ်တော်လဇန်9ရက်ခရစ်နှစ်2019ခုနှစ်17လပိုင်း23ရက်နေ့ညကျေးဇူးတော်ရှင်အက္ကမပါဏိတဘုဂုဆရာတော်ဘုရားကြီးဤတရားဌာနကရင်ပြည်နယ်ဗအံမြို့တာမညကြီးရွာတာမညတောင်ကြီးရှိဓမ္မပူဇနီးယနေရာဌာန၌ကရင်ပြည်နယ်ကောင်းစကံအတွင်သရင်သုံးနေထိုင်တော်မူကြကုန်သောမြတ်စွာဘုရားအမှုရှိသောအရိယလွယ်ဝင်သံဃာတော်ထီအရှင်သူမြတ်အပေါင်းတို့အားဦးထိန်ပန်းစင်လျက်ယောမိယောဖလူကြီးမင်းများအားအမှုထား၍ဆင်ရင်ကျင့်ပပြုလုပ်အပ်သောကျေးဇူးတော်ရှင်တမညတောင်ဆရာတော်ဘုရားကြီးဖြစ်တော်မူသောအဘိဓဇာမဟာအက္ခမဟာသတ္တမဇောတိကပတ္တန္တဝိနည်းယမဟာထေမြတ်ကြီးဤ24နှစ်ပြည့်ဂုံရည်ရင်မှန်းပူဇော်ပွဲဓမ္မပူဇနိယအခါကာလပင်စမညာ၌တရားတော်နာကြွရောက်လာကြသောယောဂီသူတော်စင်များအလုံးစိတ်ချမ်းသာခြင်းကိုယ်ဤချမ်းမာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနာလဲနာနိုင်ကြပါစေ။နာတဲ့အတိုင်းလဲသိကြပါစေ။
ဒီတဲ့တိုင်းလေဒီဘဝဒီခန္ဓာမစွန့်ကြခင်ကုတ္တုခကုလက်စသိအောင်ကြည်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစေလို့ရှင်းဥစွာမေတ္တာဘုဒ္ဓပြလိုက်ပါနော်သစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆရာမကူတယံဘုံညံတော်မြတ်ဖြင့် ကိုယ်တော်တိုင်အကျွင့်မဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးတန်တဝဝိနည်းအပေါင်းတို့အားသစ္စာရည်အမြိုက်စီးတော်တို့ကိုတိုက်ကြွတော်မူဝိထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီး၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်း လိုက်နာခြင်းဆောင်သောပုဂ္ဂိုလ်အပေါင်းတို့အားခြင်းဆောင်သူတို့အလျောက်အခါမနှင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစီတတ်သောဓမ္မတရားတော်မြတ်တို့၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီး၏အဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2500ချောက်ဆက်တခုနှစ်တိုင်တိုင်အတွင်းရှိတည်တဲ့ခိုင်မြဲအောင် အစဉ်အဆက်ထိမ့်သိမ်းဆောင်းလျှောက်တော်မူလာကြကုန်သောတန်ခံတန်ဃာတော်မြတ်အပေါင်းတို့၏ဂုံတော်ကျေးဇူးတော်နှင့်တကွာဦးစင်အားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုယ်တိုင်လည်းနာကြားသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလည်းယခုကဲ့သို့တပံပြန်လည်းဟောပြောညွှန်ကြားပြသနိုင်အောင်နိဗ္ဗိလံပြသွန်သင်ဆုံးမပြီးတော်မူခဲ့ကြသော ဘဝတပါးသို့ဖွယ်လွန်အနိစ္စရောက်သွားခဲ့ကြပြီဖြစ်သောမွေသဖခင်ဂျေဇုရှင်နှင့်မွေသမီးခင်ဂျေဇုရှင်ကြီးတို့၏ဂုံဂျေဇုဆရာသခင်ဖြစ်တော်မူသောဂျေဇုတော်ရှင်အေကမဟာပန္တိတဘုဂုတ်ဆရာတော်ဘုရားကြီး၏တိလဂုံတမာတိဂုံပညာဂုံတို့အားပူဇော်သောအားဖြင့်၎င်းဂျေဇုဆတ်သောအားဖြင့်၎င်း ဥစဉ်ဤမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားဂျေဇုဆတ်သောအနေနှင့်ဟောကြားတော်မဲ့ဓမ္မဒေသနာယဓမ္မပူဇဏိယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာဒုခေါ်စေသောသာဓုသာဓု ကဲဦးဇင်းတို့တော်ကောင်းတို့တို့ဒီတရားဟောတရားနာတရားအလှူတော်မစခင်တရားပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးအဆုံးမဩဝါဒပါတိမောက်ဒေသနာတော်ဖြင့်ဦးဇင်းကမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုပူဇော်မယ်ဘုရားကဓမ္မအားလုံးကလက်အုပ်ချီအာယုံပြုပြီးတော့ငါတို့သည်ခင်ဃာဝါလူသဲစုမကပွင့်တော်မူသောဖယားရှင်တိုင်းဖယားရှင်တိုင်းဆုံးမခဲ့တဲ့အဆုံးမဒါတဏှိအားဖြင့် ဒီနေ့ငါတို့ဗုဒ္ဓကိုယုံကြည်သက်ဝင်ကြတဲ့ဗုဒ္ဓဘာသာဝင်တိုင်းမဖြစ်မနေသိရှိလိုက်နာခြင်းသုံးအပ်တဲ့အဆုံးအမကိုငါတို့ဒီနေ့ကြားနာပူဇော်ခွင့်ရနေပြီလို့တလုံးနှလုံးသွင်းပြီးနာယူပူဇော်ကြရအောင်အားလုံးလည်းအုပ်ချီအာယုံမပြန့်စီပဲနဲ့နှလုံးသွင်းပူဇော်ကြပါနမောတသဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓသ တဗ္ဗပပတ္တအကရဏံကုသလတ္တဥပသမ္ပဒာသစိတပရိယောဓပနံဣတံဗုဒ္ဓနာသဒနံခန္တီပရမံတဘောတိတိခာနိဗ္ဗာနံပရမံဝရန္တိဗုဒ္ဓနာဟိပပစီတောပရုပဂတိ နာသမနောဟောတိပရံဝိဟေခယံတောအနုပဝါတောအနုပကတောပါတိမောခိသသဝရောမတ္တိညုတ္တသဗ္ဗတသမိပန္တင်သယနာတနံအတိစိတ်တိသအာယောကောဣတံဗုဒ္ဓနာသဒနံ သဗ္ဗပပတအလုံးစုံသောအကုသိုလ်ကိုယံအကရဏံအကျင့်မပြုကျင့်ခြင်းသည်၎င်း
ကုသလသကုသိုလ်ကိုယာဥပသမ္ပဒါအကျင့်ပြည့်စုံစေခြင်းသည်၎င်းယံသစိတ်တပရိယောတပနံအကျင့်မိမိစိတ်ကိုဖြူစင်စေခြင်းသည်၎င်းအဋ္ဌိရှိဣဒံဤအဆုံးမပေါင်းတို့သည်ဗုဒ္ဓနံဖွင့်တော်မူပြီးကြကုန်သောရှင်တော်ဗုဒ္ဓမြတ်စွာဘုရားရှင်တို့၏သာသနာကြီးစွာသောအဆုံးအမတော်သည်တိဋ္ဌိခာသီခံခြင်းဟုဆိုအပ်သောခန္တီခန္တီသီခံခြင်းခန္တီသည်ပရမံမြတ်သောတပောအကျင့်သည်နိဗ္ဗာန်ံကိလေသာမငြိမ်းအေးခြင်းနိဗ္ဗာန်ကိုပရမံမြတ်ဤဟု၍ဗုဒ္ဓမြတ်စွာဘုရားရှင်တို့သည်ဝရန္တိဟောတော်မူကြကုန်၏ပရုပဂာတိသူတစ်ပါးအသက်ကိုတပ်ဖြတ်လေရှိသောသူသည်ပပ္ပစီတော်ယဟန်မြည်သည်ဝါမြတ်သောအချင်းကိုကျင့်သုံးသောသူသည်နာဟိဟောတိစင်စစ်မဖြစ်ပရံသူတစ်ပါးကိုဝိဟေထယံတော်ကိုယ်စိတ်ပင်မှန်အောင်ညင်ပန်းနှိမ့်ဆက်လေးရှိတော်သူသည်တမနောဗုဒ္ဓဤတပြည်သားသာဝကမြည်သည်ဝါစိတ်နှလုံးငြိမ့်၏ချမ်းသာသူသည်နာဟောတိမဖြစ်အနုပဝါတော်မဆွဆွဲမကဲ့ရဲ့ခြင်းသည်၎င်းအနုပဂါတော်အငင်းစေမနှိမ့်ဆက်ခြင်းသည်၎င်းပါတိမောက်ခေအကြည်မှုဖြစ်သောကာယဝစီမနောသုံးလီသောသီလတို့၌သံဝရောစကောင်းစွာစောင့်စည်းခြင်းသည်၎င်းဗတ္တသမိန်ဆွမ်းဘောစဉ်ဤမတ္တိညုတာစအတိုင်းရှိကိုသိသည်ဤအဖြစ်သည်၎င်းပန္တင်စတယနာတနံစေရင်ရဖြစ်သောနေရာကြောင်း၌နေခြင်းသည်၎င်းအဓိစိတ်တည်းစိတ်ကိုအစိုးရခြင်းဤဟုသောအဓိစိတ်တံသိခာပရ၌အာယောဂောစလုံးလပြုခြင်းသည်၎င်းအဋ္ဌိရှိဣတံဤအဆုံးအမအပေါင်းတို့ကိုဗုဒ္ဓနံဖွင့်တော်မူပြီးကြကုန်သောရှင်တော်ဗုဒ္ဓမြတ်စွာဘုရားရှင်တိုင်းဘုရားရှင်တိုင်းတို့သည်သာသနာကောင်းစွာမသွေဟောကြားဆုံးမတော်မူခဲ့ကြပါပြီကုန်သတည်ကဲအားလုံးယနေ့ကျင့်ပပူဇော်အပ်တဲ့ကျေးဇူးတော်ရှင်မိဒ္ဒဇာအက္ကမအက္ကမသတ္တမဇောတိကသမညတံဆရာတော်ဘုရားကြီးရဲ့ခန္ဓာဝင်ကြတော်မူသော34နှစ်ပြည့်ဂုံရီပူဇော်ပွဲဓမ္မပုဇနိယအခါခဏကြွရောက်လာကြတဲ့တရားနာပိသပေါင်းသူတော်ကောင်းတို့စိတ်ဤချမ်းသာခြင်းကိုယ်ဤချမ်းမာခြင်းအပေါင်းနဲ့ပြည့်စုံနိုင်ကြပါစေမကောင်းမှုအကုသို့ဒုစရိုက်တရားများကိုဝေးစွာရှောင်ရှားနိုင်ကြပါသည်။ကောင်းမှုကုသို့ဒုစရိုက်တရားများကိုဒီဘဝဒီခဏမှာပဲမက်ဆိုင်ဖို့ဝင်နိဗ္ဗာန်မြင်သည့်တိုင်အောင်ကြည်ကြံပွားများအားထုတ်နိုင်ကြပါစေလို့အလုံးရှိဥစွာမေတ္တာပို့သပေးလိုက်ပါတယ်နော်။ဘယ်ဦးဇင်းတို့တို့ဒီနေ့ဒီရတ္တိသားကအဖို့ဒီပူဇော်ပွဲကြီးကိုပူဇီးပြီးတော့ကြွကြွဆာဆာဆောင်ရွက်ကြတဲ့ယဟန်ရှင်လူအပေါင်းနဲ့ဒီနေ့တရားနာကြွရောက်ကြတဲ့သူတော်ကောင်းတို့အားလုံးဦးဇင်းကအထူးပဲလေးစားစွာနဲ့ဝမ်းမြောက်စွာနဲ့သာဓုခေါ်ပါတယ်ချီးမွမ်းပါတယ်ဂုဏ်ပြုပါတယ်ဘာကြောင့်လဲလို့ဆိုတော့လောကမှာကျေးဇူးရှင်တယောက်ကိုကျေးဇူးရှင်မှန်တိတတ်ဖို့ကိုလွယ်သလား
ကျေးဇူးရှင်မှန်သိပြီးတဲ့နောက်သိထားတဲ့ကျေးဇူးကုံကိုပြန်လည်ပြီးတော့နှုတ်ကနေမိမိနှုတ်ကနေကျေးဇူးရှင်ပါရဲ့လို့ပြန်လည်ထုတ်ဖော်ပြောကြားနိုင်ဖို့ဟောလွယ်သလားမလွယ်ပါဘူးခင်ခဲတဲ့အလုပ်တွေတဲ့သူတော်ကောင်းတွေမှလုပ်နိုင်တာနော်မှန်ပါဗျာနောက်တစ်ခါကျေးဇူးရှိတဲ့ကျေးဇူးရှင်ကိုကျေးဇူးရှင်လို့ပြောနေပေမဲ့ပြန်လည်ကျေးဇူးဆတ်နိုင်ဖို့ဟောလွယ်သလားမေပါဗျာဒီနေ့တို့တက္ကရာမှာကောင်းတွေအပေါင်းသူတော်ကောင်းတို့ကဆရာကောင်းတပည့်တွေပြီးပြီကျေးဇူးရှင်သံဃာတော်ဆရာတော်ဘုရားကြီးရဲ့မေတ္တာအရေးဓမ္မအရေးရိတ်မှာခိုလုံထားကြတဲ့သူတော်ကောင်းတွေပြီးပြီမိမိတို့ဆရာသမားရဲ့ကျေးဇူးဂုဏ်ကိုကောမသိဘူးလားမသိပါဘူးဗျာကျေးဇူးဂုဏ်ကိုကောအထက်ထက်ခါကပြန်လဲပြီးတော့နှုတ်ကထုတ်ဖို့ပြောကြားခြင်းကောမရှိဘူးလားအခုလိုနှစ်စဉ်နှစ်တိုင်းမမိတ်မလျော့ဆရာသမားကိုပူဇော်ခြင်းအမှုကိစ္စတွေနဲ့ကောကျေးဇူးမဆက်ကြဘူးလားဆက်ပါပါဘုရားဒါသူတော်ကောင်းတို့ရဲ့အလုပ်ဒီတည်းဒီနှစ်စဉ်နှစ်တိုင်းဆက်လက်ပြီးတော့ကြိုးစားပါပွားများပါအားထုတ်ကြပါလို့ဦးစင်းကအလေးနဲ့တိုက်တွန်းပါတယ်နော်ဆက်ပါပါဘုရားအဲ့တော့ဦးစင်းလည်းသူတော်ကောင်းတို့ရဲ့ကျေးဇူးဆက်ပွဲကိုအခုလိုတရတအားလာပြီးတော့ကျေးဇူးရှင်သာမန်ကျတော်ဆရာတော်ဘုရားကြီးကိုပူဇော်ကျေးဇူးဆက်ခွင့်ရတဲ့အတွက်ဒီနေ့တရားနာပိသအားလုံးကိုကျေးဇူးတင်ပါတယ်သာဓုခေါ်ပါတယ်နော်ကဲကောင်းပြီအဲ့တော့စောစောကဦးဇင်းတို့နှစ်စဉ်ပြောနေကြပေါ့လေနှစ်နှစ်ရှိပါပြီဦးဇင်းဒီတရားဟောတိုင်းဩဝါဒပါဠိပေါက်ကိုပြောတာအဲ့တော့မနေ့ကတော့ဦးဇင်းကျမ်းမာရေးသိမကောင်းတော့စိတ်ရှိသလားမဟောနိုင်ဘူးပေါ့ဒီနေ့လည်းပြီးခဲ့တဲ့ရက်တည်းကမကောင်းပါဘူးအခုမှသံဃာဆရာတော်ဘုရားကြီးရဲ့တကူတော့မေတ္တာကြောကြောင့်ဖြစ်နေဒီနေ့အသံပြန်ထွက်လာဒီနေ့မှထွက်လာအဲ့တော့အလုံးဦးဇင်းတို့တော်ကောင်းတို့တွေအလုံးဟာဘာဘာသာကိုယ်ကြဘုရားပါပါဘုရားဘုရားသာကိုယ်ကြသူမှန်ရင်ဘယ်လိုနေရမြတ်စွာဘုရားရဲ့ဆုံးမတရားတော်အတိုင်းလိုက်နာကျင့်ဆောင်ပြီးတော့နေရမယ်ပြန်ပြောကြည့်စမ်းမြတ်စွာဘုရားရဲ့အဆုံးအမတရားတော်အတိုင်းလိုက်နာကျင်ဆောင်ပြီးတော့နေရကျင်သုံးဖို့ဘူးเนาะเนาะကျင်ဆောင်သုံးဆိုတာ apply လိုအပ်တဲ့အချိန်ကိုသုံးတာမလိုရင်ပြစ်ထားတယ်ဒီလိုမဟုတ်ဘူးတို့ဘုရားတရားတော်เนาะထာဝရကိုယ်နဲ့မကွာဆောင်ထားရမှာတရားပုတ်လိုက်ပါပါအဲ့တော့အဲ့လိုဆောင်နိုင်ဖို့လည်းလိုအပ်မလိုအပ်လိုအပ်ပါတယ်ဘုရားအဲ့တော့အဲ့လိုဆောင်နိုင်ဖို့အတွက်အလိုအဆုံးအရာကပါလေဒီနေ့သိအောင်ဦးဇင်းကတရားဝဲအစမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုမြတ်စွာဘုရားကသာဝတိပြည်ဇေတဝန်အကြောင်းတော်မှာတရင်သုံးနေတော့ညပန်းကောင်ရောင်ချီမှာနတ်သားဓမ္မကမြတ်စွာဘုရားကိုရှောက်ထားတဲ့ဂါထာတော်ကလေးကနေစပြီးတော့ဒီနေ့တရားနှလုံးသွင်းရအောင်နော်ဒီနေ့ဟောမယ့်တရားကတော့တရားကောင်းစဉ်ပြောပါဆိုရင်ဘသူအချစ်တတ်ဆုံးလဲပါတဲ့အဲ့လိုချစ်တတ်လားရှစ်ဖူးရလားချစ်ကောချစ်တတ်လားကျန်တရားဝရမှာချစ်ချစ်ချစ်နဲ့ပြီးတော့ပြောတတ်ကြတော့မနောဒုရဒာရည်လဲသုံးနေတဲ့စကားနော်ကောင်းပြီအလောကမှာအချစ်ဆုံးကဘယ်သူလဲဘုရားနဲ့သိတာပဲနော်ဘသူကိုဘသူအချစ်ဆုံးလဲအဲအဲ့ဒီအချစ်ဆုံးမှာကိုကိုကိုချစ်တဲ့လူကဘယ်လိုလူမျိုးလဲနော်ကိုကိုကိုအချစ်ဆုံးအချစ်တတ်ဆုံးလူသားဟာဘယ်လိုလူသားလဲဒီနေ့သိအောင်ပြောဟဲ့ကောင်းလားကောင်းပါပါဘာဖြစ်လို့ဆိုတော့မနေ့ကကြုတ်ပါဟောခဲ့တဲ့ကြုတ်မှတ်ပြီးတော့နော်အဖြစ်လို့ဆိုတော့မနေ့ကကျမ်းမာရေးလည်းမကောင်းဘူးအခုမှတ်တမ်းနေတယ်ပြန်ကြည့်တော့လည်းမရေးမိတော့မသိ2014ကဟောခဲ့တာသိတယ်2015ကဟောခဲ့တာသိတယ်မနေ့ကဟောခဲ့တာမသိတော့တရားနာပိသကြုတ်ကိုနော်မရရအောင်လာပင့်နဲ့ဒေါ်စပယ်တို့ဝေးကြည့်တရားနာခြင်းလို့လို့ရှင်ပြန်ကြွပြအောင်ကြွအခုဆိုရင်ကြုတ်ကအိုးအထက်ပကံကြံဦးကနေပြီးတော့ဒီကိုလာတာနောက်ပြန်ညမှာကြောက်စင်မှာပြန်ဟောအဲဒီနေ့တရားဝပြီးတာနဲ့ဒုံဆိုင်ပြီးပြန်ပြေးမနေ့ကလေစိတ်ဆင်းပြီးလေရင်တဲ့အခါရန်ကုန်ကြောက်စင်မန္တလေးသွားကြောက်စင်ဟော
အထက်ညာတရားပွဲကြီးဟောနေတဲ့အချိန်ကိုသူမရရအောင်ပြင်တော့ကျွန်တော်လည်းကဲတာမညာဆရာတော်ကြီးကျေးဇူးရှိတယ်ဆိုပြီးလိုက်ဒီလူတွေတရားကိုတော်တော်လေးလိုချင်တယ်မြတ်လို့တဲ့ထင်ပါရဲ့ဆိုပြီးအာကိုပြီးမေးတယ်တော့သဘဲအရင်နှစ်ကကျုပ်ပါဟောခဲ့တာတော့ဆိုတော့အဲဟိုအဲတုံးလုံးပြောပြီးပြန်သွားတာမပေါ်လာတော့ဟမ်အဲ့တော့ပြန်သားကြည့်ဘူးအဲ့လိုမပြောနိုင်ရင်ကျုပ်ကလည်းမနစ်ကတရားဖြစ်ချင်လည်းဖြစ်နေမှာပေါ့မပြောတတ်ဘူးเนาะဒါပေမဲ့ခေါင်းစဉ်ကတော့ပြောင်းလိုက်တယ်ဘယ်လိုလဲဘသူဖြစ်တတ်ဆုံးလေเนาะအဲ့ဒါခေါင်းစဉ်လေးမှတ်ထားထားလိုက်အဲ့တော့အခုတရားအစမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုညသန်းကောင်ရံအချိန်သန်းကောင်ရံလို့ပြောရတာကအလုံးမှတ်တာမြတ်စွာဘုရားကသာဝတိမှာပဲဖြစ်ဖြစ်ရာဇဂျုံမှာပဲဖြစ်ဖြစ်ဝေလူဝေဝေသာလီမှာပဲဖြစ်ဖြစ်ဗာရဏသီမှာပဲဖြစ်ဖြစ်ပေါ့ဘေရဒေသရောက်ရောက်ဒီလိုညာဥယံအချိန်အစပိုင်းမှာမြို့ရဲရွာတွေကလာတဲ့လူသူပရိသတ်ယောက်ျားမိန်းယောက်ျားမိန်းမပရိသတ်တွေကိုတရားဟောတယ်ဒကာဒကာမတွေအဲ့ကိုနိုင်ခွဲဆယ်နိုင်ဆယ်နိုင်ခွဲကြတော့လူပရိသတ်တရားပွဲပြီးလို့ပြန်သွားပြီဆိုတဲ့အချိန်ကျတော့ယဟန်ပရိသတ်တွေကြံခဲ့တော့เจ้าတော်တွေကအတူပါလာတဲ့ယဟန်ပိသတ်တွေကိုတရားဟောတယ်။အဲဒီယဟန်ပိသတ်ကိုတရားဟောတော့သကောင်ယံ12နာရီလောက်ကြတော့ပြီးသွားတော့ယဟန်နေသူ့နေရာသူပြန်သွားတဲ့အချိန်သကောင်ကြော်သွားတဲ့အချိန်ကြတော့ဒါနတ်တည်းရဲ့အချိန်။အဲဒီသံကောင်ယံအချိန်မှာနတ်သားတွေလာလာပြီးတော့မြတ်စွာဘုရားတန်တရားနာကြတယ်တရားမေးကြတယ်။အဲဒီမှာဒီနေ့တခုတရက်သောနေ့မှာမြတ်စွာဘုရားတန်ရောက်လာတဲ့နတ်သားတစ်ပါးကမြတ်စွာဘုရားကိုရှောက်ပါလျှောက်ကလေးဆိုတော့ဂိန္သူဒုတိယပုရိသတ္တဟောတိဂိန္သူစေနံပတ္တသတိကိတ္တသာမိရတောမစ္ဆောတ္တဗ္ဗဒုက္ခပမုစ္စတိတိဂိန္သူဒုတိယပုရိသတ္တဟောတိဒါမြတ်စွာဘုရားကိုမေးလိုက်တဲ့ပထမအဥဆုံးစကားဒီစကားရဲ့အဓိပ္ပာယ်ကိုတို့ပြမလို့ပြောရင်ဂိန္သူဒုတိယပုရိသတ္တဟောတိဆိုတာဂိန္သူအဘေအယာသည်ပုရိသတ္တပုဂ္ဂိုလ်သာတတ္တဝါတို့ဤဒုတိယမိမိကနေပြီးတော့ဒုတိယမြောက်မိမိရဲ့ကိုယ်ပွားမိမိရဲ့ကိုယ်စားအဖော်မွန်သည်ဘာလဲဖရာတတ္တဝါတို့ရဲ့အဖော်ဟာဘာဖြစ်တယ်လဲဖရာဟုတ်ပြီနော်ပါတယ်ကိန္သူအဘေအယာသည်ပုရိသတ္တပုဂ္ဂိုလ်တတ္တဝါတို့ဤဒုတိယဒုတိယမိမိကနေဒုတိယမိမိကိုယ်ဘဝမိမိကိုယ်စားမိမိနဲ့ထပ်တူထားရမယ့်အဖို့ဟာဘာလို့လဲတဲ့ဟုတ်ကဲ့လားဘာလို့မင်းနတ်သားကမေးအဲဘယ်သူကမေးလဲဘယ်သူကမေးတာလဲကဲအဲ့ဒါခဏခဏကိုဦးဇင်းကမေးပြီခဲတော့အပေါ်ရှိကြတယ်ပြူကြီးတွေမရှိဘူးလေအော်ရှိတယ်ပြူကြီးတွေအပေါ်ရှိကြတယ်အလုံးကိုပိုင်ဉာဏ်နဲ့ကိုယ်တိုင်စဉ်းစားပါပုံစံတစ်မျိုးလေးမေးကြည့်ထာဝရလက်တွဲမှုအဖော်မရှိတဲ့လူနဲ့အဖော်မရှိတဲ့လူရဲ့ဘဝဘယ်ဘဝကောင်းဖော်ရှိတဲ့ဘဝကောင်းပါလေခင်ဗျာဒီကြလားပြောတဲ့နေရာကောင်းလားဟုတ်ပါဘူးခင်ဗျာဘယ်ပြူကြီးရှိတယ်အဖော်နော်စိတ်ကူးမလွဲနဲ့ခင်ဗျားတို့ပြောနေတဲ့ခင်ဗျားတို့ထင်ထားတဲ့ယောက်ျားအတွက်မိန်းမအဖော်မိန်းမအတွက်ယောက်ျားအဖော်တကယ်ချင်းအပေါင်းသင်အဖော်ဒီအဖော်ပြောတာမဟုတ်အဖော်လို့ဒုတိယဆိုတာကိုယ်နဲ့ထပ်တူထားပြီးတော့
ကိုအမြဲတမ်းလေးစားတန်ဖိုးထားရတဲ့ကို့အတွက်အမြဲတမ်းအသုံးပြုမဲ့အဖို့ဆိုတော့ဒီအဖို့ကိုနတ်သားကမေးလိုက်တာပုဂ္ဂိုလ်သတ္တဝါတို့ရဲ့အဖို့မောဟဘယ်သူလဲဘာလဲဖရာဆိုတာပုဂ္ဂိုလ်ကိုမေးတာလားတရားကိုမေးတာဒါပေမဲ့ခုခမားတို့မှလည်းသာဝရလက်တွဲဖို့ကို့အတွက်လက်ကင်ထားရမယ်တရားလိုအပ်မလိုအပ်အဲ့ဒီတရားပါတရားလေတဲ့အဖော်မရှိတယ်ဆိုတာအဲ့ဒီအဖော်ရဲ့လက်တွဲမှုလမ်းညွှန်မှုနဲ့အတူအဖော်လမ်းညွှန်တဲ့နေရာကိုဥတီချက်ထားပြီးတော့ဘဝတစ်ခုကိုရှောက်လမ်းအဲ့တော့အဖော်ရှိတဲ့လူဆိုတာဥတီချက်ရှိတယ်ပန်းတန်ရှိအခုရိုးရိုးလေးပဲခင်ဗျားတို့လော်ကီဥပမာပြောရအောင်နော်အိမ်အောင်ကြားထားတဲ့ပုဂ္ဂိုလ်တယောက်ကအတူပေါင်းသိပြီဆိုကြရရင်သူ့မိသားစုအတွက်သူ့သားသမီးအတွက်ရည်ရွယ်ချက်ရည်မှန်းချက်မျှော်လင့်ချက်ရှိမရှိရှိပါဗျာ။သားသမီးလေးကိုဘယ်လိုသားသမီးဖြစ်အောင်ပြုစုပြုထောင်မလဲ။ဆရာဝန်ကြီးတွေဖြစ်အောင်အင်ဂျင်နီယာကြီးတွေဖြစ်အောင်ပြုစုပြုထောင်မလဲ။ဘယ်လိုသားသမီးဘယ်လိုရည်ရှင်းတွေရှိအောင်မွေးမြူမယ်ဆိုတဲ့ရည်ရွယ်ချက်ပန်းနိုင်နေမရှိဘူးလား။ရှိပါဗျာ။အပြူကြီးတွေလူပြူကြီးတွေမပါရှိဘူး။တော့ဘာအဖော်မှမရှိတော့ဘာမှမရှိဘူးအဲ့ဒီတိုင်းပဲတဲ့နော်လက်တွဲပေါ်တရားရှိတဲ့ပုဂ္ဂိုလ်ကိုခင်ဗျားတို့မှာကိုးကွယ်ရာရှိမရှိရှိပါတယ်ဗျာယုံကြည်ရာရှိမရှိရှိပါတယ်ဗျာခင်ဗျားတို့တို့ကိုးကွယ်ရာပါလေဘုရားယရဏဘုရားယရဏသံဃာယရဏယရဏဘယ်နှပါဘုရားယရဏသုံးပါးကိုကိုးကွယ်ရာဖြစ်ထားလိုက်တဲ့အတွက်အဲ့ဒီယရဏသုံးပါးရဲ့လမ်းညွန်မှုဘုရဏသုံးပါးကိုးကွယ်တယ်ဆိုတာတို့ကပုဂ္ဂိုလ်သတ္တဝါကိုကိုးကွယ်တာလားအဆုံးအမကိုကိုးကွယ်တာအဆုံးအမကိုကိုးကွယ်ပါဗျာဦးဇင်းနိုင်ခဏခဏမေးတယ်ဦးဇင်းတို့ကိုးကွယ်တဲ့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကတကိုးရှင်ကြီးမို့လို့ကိုးကွယ်တာလားဟုတ်ပါဘူးဗျာဖန်ဆင်းရှင်ကြီးမို့လို့ကိုးကွယ်တာလားဟုတ်ပါဘူးဗျာငါတို့ကိုလာကယ်မှာပဲငါတို့လှုပ်ရှင်အလို့လှုပ်ပြီးရင်ဘုရားကလာကယ်မှာပဲဆိုပြီးကယ်တင်ရှင်ကြီးဖြစ်ကိုးကွယ်တာလားဟုတ်ပါဘူးဗျာတို့ဘုရားကဘယ်လိုပုဂ္ဂိုလ်မျိုးအဆုံးမပေးတဲ့လမ်းပြသူပါတယ်ပါတယ်အဆုံးမပေးတဲ့လမ်းပြသူပါခုပြောဆိုပါဗျာလမ်းနေပြမသွားဘူးလားပြပါပါဗျာပြောဆိုပါဗျာလမ်းနေဘယ်နှလမ်းပြသွားအခုခင်ဗျားတို့30နဲ့တဘုံရှိတယ်ဆိုတာသိလားသိပါတယ်ဗျာ30တဘုံမှာအခုဘယ်ဘုံရောက်နေလူဘုံရောက်နေပါဗျာလူဘုံမှာခင်ဗျားတို့ခြာဝရနေပါလားဒီလူဘဝသည်မြဲသောဘဝလားမမြဲသောဘဝလားမြဲသောဘဝအချိန်တိုင်းအားလုံးပါလို့ရပါမယ်သိပြီလို့ယဟန္တာမဖြစ်လို့တန်တရာမဆုံးသေးရင်တန်တရာခီးဆိုတာရှိမရှိရှိပါရဲ့အဲ့တော့တန်တရာခီးအတွက်သွားစရာလမ်းဘယ်နှလမ်းရှိလဲနှစ်တည်း3နှစ်လက်ပြန်တော့နှစ်3ပတ်လည်းရရတယ်နှစ်သမားလည်းရှိတယ်သုံးသမားလည်းရှိတယ်ဘုရားဘာသာမှန်ရင်ဒါသိတယ်မသိတယ်သိပါပါဘုရားဝရဝါဖြစ်နေရမှာလားပိုင်ပိုင်နိုင်နိုင်သိရပါပါပါဒါဆိုရင်အခုတော်တော်ကောင်းတို့လူဖြစ်နေတာသာသနာဆိုတဲ့မြတ်စွာဘုရားအဆုံးမမရှိတဲ့ကာလလားရှိတဲ့ကာလသိပါပါအပြင်သာသနာဘာမှလားသာသနာတွင်းမှာသာသနာတွင်းပါဘုရားအဲ့တော့မှတ်ထားသာသနာတွင်းသာမှန်ရင်သွားနိုင်တဲ့လမ်း3လမ်းရှိသာသနာတွင်းသားမှရင်3လမ်းဘုရားသာသနာမရှိလို့သာသနာဘာဖြစ်နေရင်တော့နှလမ်းပဲရှိအားလုံးမှတ်ထားနော်ဒီဘက်ကဒီလူကြီးတွေဟုတ်လိုက်ဘယ်နှလမ်းရှိလဲ3လမ်းသာသနာဘာမှသာသနာတွင်းမှ3လမ်းသာသနာဘာနှလမ်းကဘာလဲဆိုဒုက္ကတိလံပ
ပါတယ်ဘုရား32ဘုံမှာငရေတလိဆံပြိတ္တာသူရကဲအပယ်၄ဘုံမရှိဘူးလားရှိပါရဲ့ဗျာအဲ့ဒီအပယ်၄ဘုံဒီချမ်းသာတဲ့လမ်းလားဆင်းရဲတဲ့လမ်းလားဆင်းရဲပါဗျာဒုက္ကတိဒုက္ခနဲ့အတိပြီးတဲ့လမ်းရနော်ဆင်းရဲကြိုတက်တက်ကိုသာပေးတဲ့လမ်းဒုက္ကတိလမ်းရှိဘူးလားရှိပါရဲ့ဗျာနောက်တစ်လမ်းကသူဂတိလမ်းပြောသူကောင်းသောဂတိလာရနော်လူနတ်မြမဆိုတဲ့လူချမ်းသာနတ်ချမ်းသာမြမချမ်းသာဒီလိုမပြောဘူးလားပြောပါတယ်အဲ့တော့ချမ်းသာကိုပေါ်ဆောင်နိုင်တဲ့သူဂတိလမ်းဘယ်လမ်းရှိပြောတိကဒုက္ခတိလမ်းဒုက္ခတိလမ်းကဘယ်သွားမလဲဒိယတလိဆံကိတာအတုရကေကြံပြောပါမနိကသူဂတိလံပြန်ပြောမေသူကောင်းသောဂတိလာရလူချမ်းသာနတ်ချမ်းသာမြမချမ်းဟုတ်ကလားလူနတ်မြမဒါကြောင့်ခင်ဗျားတို့လူပုံကနေကြူကြည့်လိုက်ဝိညာဏထိတိတိရှိ9ပါးလို့ပြောဦးလားအဲဝိညာဏထိရှိခင်ဗျားတို့ဝิญဉ္ဇပရိသေဝิญဉ္ဇနေနဲ့သွားနိုင်တာငရဲဝิญဉ္ဇတရိษံဝิญဉ္ဇကျိတ္တဝိညာဉ်အသူရကေဝိညာဉ်ဟုတ်ပြီနော်တခါဒီဘက်ကလူနတ်ညမအလုံး9ပါးမရှိဘူးလားအေးအဲ့ဒါ9ဆင့်ရှိတယ်အဲ့ဒီမှာဒုက္ခတိက4ဘုံဒုက္ခတိက3ဘုံရှင်းမလားရှင်းပါဗျာဒါကသာသနာ့ဘမှာဒီနှလမ်းပဲရှိခုခင်ဗျားတို့သာသနာ့ဘလားသာသနာ့တွင်းလားသာသနာ့တွင်းပါဗျာဘယ်လောက်ဆိုသိလောက်တဲ့နောက်ဆုံးတလမ်းကဘာလမ်းလဲနိဗ္ဗာန်လမ်းပြန်ပြောနိဗ္ဗာန်ပါဗျာ။ဘုရားပွင့်လာတဲ့အတွက်နိဗ္ဗာန်လမ်းကြီးရောပွင့်မသွားဘူးလားနိဗ္ဗာန်ပါဗျာ။ဒါပြန်ခုခင်ဗျားတို့ဒီလမ်းသုံးလွယ်မှာဘယ်လမ်းကြိုက်တော့နိဗ္ဗာန်ပါဗျာ။ဘယ်ဝင်ကြီးကြီးကြီးနိဗ္ဗာန်လမ်းကြိုက်တော့နိဗ္ဗာန်ရောက်ကြောင်းလမ်းတွေတရားတွေလုံနေပြီလားလုံချာပြီလားနိဗ္ဗာန်ပါဗျာ။ဒီနိဗ္ဗာန်မရရင်သေတော့မှာပဲဆိုတဲ့လူကတော့ရှိတယ်။ရှိလား။နိဗ္ဗာန်မရလို့ထိုင်ကုန်တဲ့လူ။ဟမ်ချဲမပေါက်လို့ကကိုယ်ဘုံပါ။ဟမ်သောပါဒလား။ပါပါဘုရား။ဂျီယောချင်းသလား။ဒါဖြင့်ခုခင်ဗျားတို့ကျွတ်တို့ဟာနိဗ္ဗာန်လမ်းပွင့်နေတဲ့ကာလမှာလူဖြစ်နေတယ်လို့ပြောလို့မရဘူးလား။ဒါဖြင့်အခုရထားတဲ့လူဘဝသည်တတော်ကောင်းတို့သည်ကိုဘဝကိုသိယုံညံ့တဲ့ဘဝလားမြင့်မြတ်တဲ့ဘဝလားမြင့်မြတ်တဲ့ဘဝပါဗျာမြင့်မြတ်တဲ့ဘဝလို့ကိုယ့်ကိုယ်ကိုသတ်မှတ်ရင်ဘယ်လမ်းလျှောက်ကြမလဲမြင့်မြတ်တဲ့ဘဝပါဗျာနိဗ္ဗာန်လမ်းအောင်နိဗ္ဗာန်လမ်းကိုရအောင်လျှောက်တတ်ဖို့လိုအပ်မလိုအပ်လိုအပ်ပါဗျာအေးအဲ့ဒါပန်းတိုင်ပဲအဲ့တော့အဲ့ဒီပန်းတိုင်ကိုရောက်ဖို့အတွက်အားကိုလောက်တဲ့လက်တွဲပေါ်တို့အမလို့ပါဘုရားခင်ဗျားတို့အဖော်ဟာပါလေတဲ့ဘသူနဲ့အဖော်ပြုတ်သွားမလဲတဲ့ဟမ်ကိုစိတ်ကူနဲ့ကိုဖြေပေါ်ဗျာအဲ့မဲ့ကိုပိုင်းအဖြေတော့ရှိရမယ်နော်ခုခင်ဗျားတို့ဘယ်လမ်းလျှောက်မယ်ဆုံးဖြတ်ထားလဲ။ဒေချာလား။ဒေချာလား။ဒါဖြင့်လက်တွဲပေါ်မမားဖို့တော့လိုတယ်နော်။အခုနိဗ္ဗာန်ရောက်ဖို့အရေးနဲ့ကိုယောက်ျားအရေးပဲဟာအရေးကြီး။ယောက်ျားတွေရလည်းနိဗ္ဗာန်ရောက်ဖို့နဲ့ကိုယ်မိမစကားနဲ့ပဲဟာအရေးကြီး။ခုကြကြီးကုန်ကြနော်ကဲအဲ့ဒီမှာမြတ်စွာဘုရားဖြေကိုဦးစင်းကပြောတော့မယ်နော်ခင်ဗျားတို့အတွက်စားစားသွားသွားနေနေထိုင်ထိုင်အိတ်အိတ်အချိန်ကြီးသာဝရအဖို့မွန်ဖြစ်ထားရမယ့်အရာဒီဘာလဲဆိုတာမြတ်စွာဘုရားပြောတော့မယ်နော်အဲ့တော့အဖို့မရှိတဲ့ဘဝနဲ့အဖို့ရှိတဲ့ဘဝခုနကခင်ဗျားတို့ရွေးချယ်ပြီးပြီနော်အဲ့တော့အဖို့မရှိတဲ့ဘဝကကောင်းသလားအဖို့ရှိတဲ့ဘဝကကောင်းလားရှိတဲ့ဘဝကောင်းပါရဲ့ဗျာဟုတ်ပြီအဖို့ရှိတဲ့လူမှရည်မှန်းချက်ရှိတယ်ပန်းတန်ရှိတယ်ဟုတ်ပြီနော်အဲ့ဒီတွေ
ရသော်ဘုရားကအဖို့ကပါလဲဆိုတာကိုကနေကိုပူကိုဘွားဒုတိယထားရမယ့်တရားစီပါလဲဆိုတော့သတ္တဒုတိယပုရိသတ္တဟောတိသတ္တသရတရားဒီဒုတိယပုရိသတ္တပုရိသတ္တပုဂ္ဂိုလ်သတ္တဝါတို့ဤဒုတိယအဖို့မွန်ဒီကသတ္တသတ္တတရားဒီဟောဘယ်လိုကျိုးတို့ရဲ့လက်တွဲပေါ်ဟာဘာဖြစ်တဲ့ဗရာတရားပါတရားတရားပါခုခမရတို့မြတ်စွာဘုရားကိုယုံသလားယုံပါရဲ့ဗျာတရားတော်ကိုယုံလားယုံပါရဲ့ဗျာသံဃာကိုယုံပါရဲ့ဗျာအဲ့လိုဖြည့်ပေးတာယေရှုတင်ပါတယ်ဘယ်လောက်ထိယုံတော့ဘယ်လောက်ထိယုံတော့ကျောရှိလာပြီတပည့်သားစကားတော့လာမပြောဘူးအချင်းမဲ့ယုံပါတယ်ဖျားအသက်ထက်ဆုံးယုံပါတယ်ဖျားသာဝရယုံပါတယ်ဖျားယုံနေဆိုရင်မေးဦးမယ်နေ့တိုင်းခင်ဗျားတို့ကာယကံဝစီကံမနှောကံတွေမလုပ်ဘူးလားမလုပ်ပါဘူးအဲ့ဒီကံလုတ်တိုင်းလုတ်တိုင်းငါလုတ်သမျှဖျားအဆုံးမနဲ့ညီရမယ်လို့ဒိဋ္ဌံပြီးတော့ဘဏ္ဍကလုတ်ဖို့မနေ့မနေ့အိယာထပြီးဆိုတာနဲ့ငါဒီနေ့လုတ်သမျှအလုတ်တိုင်းဖျားရှင်အဆုံးမနဲ့ညီအောင်လုတ်မယ်လို့ဒိဋ္ဌံပြီးတော့ဘယ်နည်းရစဘူးလဲအသက်ထက်ဆုံးယုံတယ်ဆိုရင်အသက်နဲ့ထပ်တူမြတ်စွာဘုရားကိုအောင်းမိတ်နေရတရားတော်ကိုအောင်းမိတ်နေရတန်ခါကိုအောင်းမိတ်နေရအချိန်တိုင်းမြတ်စွာဘုရားစကားကိုဥထိတ်ထားမှဘုရားကိုအသက်နဲ့ထပ်တူယုံနေလို့ရှင်းမလားရှင်းပါဗျာသဘောပေါက်သလားပေါက်ပါဗျာအဲ့တော့ကိုဖြည့်တဲ့ဖြည့်ကိုတာဝန်ယူရမှန်ပါဗျာရှင်းတယ်နော်ရှင်းပါဗျာအဲ့တော့ယုံကြည်မှုဆိုတာယုံကြည်မှုရှိတဲ့လူအခုဘုရားဘာသာဝင်နေငရဲသလိษံပြိတ္တာအတုရကေဘုံရှိတယ်ဆိုတာယုံလားယုံပါရဲ့ဗျာအဲ့ဒီငရဲဘုံကိုဘယ်သူရောက်မလဲဒီကနေဖြည်နေလို့မဟုတ်မှန်မသိပါဘူးခုနကဘာဘာသားလေးဘုရားပါဗျာကောင်းတာလုပ်ရင်ကောင်းပါဗျာကောင်းကျိုးပေးမယ်မကောင်းတာလုပ်ရင်မကောင်းဘူးဗျာကုသိုလ်အကုသိုလ်မရှိဘူးရှိပါရဲ့ဗျာအဲ့တော့ငရဲကိုဘယ်လိုလူတွေရောက်အဲ့လိုဖြစ်ရမှာပေါ့အဖေါ်ဆိုတာအဲ့ဒါကို့အတွက်အမြဲတမ်းအောက်မေ့နေရမှာအာဟုသောသာလှုပ်ခဲ့ရင်ငါငရဲသွားလိမ့်မယ်တလိษံဖြစ်လိမ့်မယ်ပြိတ္တာဖြစ်လိမ့်မယ်အတုရကယ်ဖြစ်လိမ့်မယ်အမြဲတည်းရနေအဲ့ဒါပေါ့မှန်ပါဗျာရှင်းလားရှင်းပါဗျာဒီအကောင်းကြီးပါပြီဘုသူအချစ်တန်ဆုံးဟုတ်ကဲ့လားမှန်ပါဗျာကုသိုလ်နဲ့အာကုသိုလ်ကုသိုလ်တရားကိုယုံတာယုံပါရဲ့ဗျာကုသိုလ်ဆိုတာကောင်းတဲ့အလုပ်ကောင်းတာလုပ်ရင်ဘာဖြစ်မလဲမကောင်းတာလုပ်ရင်မကောင်းဘူးဗျာယုံလားယုံပါရဲ့ဗျာအဲ့ဒီယုံကြည်ချက်မှန်ကန်နေရင်ခင်ဗျားတို့မကောင်းမှုအာကုသိုလ်လုပ်ရဲပါ့မလားလုပ်ရဲပါဗျာကောင်းမှုကုသိုလ်လုံးပြအောင်ဟုတ်ပါရဲ့ဗျာ။အဲ့ဒီတရားလူတရားမှမှုသားမပြောဘူးပေါ့။ပြောပါဘူးဗျာ။ဟမ်။ဒါမှဆန်ရောင်းစီရောင်းတဲ့လူတွေပါသေးလား။ဟမ်။မခိုးပေါ့။ကြချဲလဲဒီထဲမှာထိုးတဲ့လူပါလား။အာမတရားသဖြင့်မလိုချင်ဘူးပေါ့ဟမ်သဘောပါလားမှန်ပါဗျာအချောင်းကောင်းမှာမှန်ပါဗျာအချောင်းမကောင်းရင်မှန်ပါဗျာယုံကြည်ချက်ဆိုတာအဲ့ဒါအဲ့တော့ငရဲဘုံဆိုတာရှိမရှိရှိပါဗျာပိဒါသူရကဲဆိုတာရှိမရှိရှိပါဗျာအဲ့ဒါဘာလန်းဒုက္ကတိလန်းဟဲ့ပြန်ပြန်စမ်းဒုက္ကတိလန်းပါဗျာလူချမ်းသာနတ်ချမ်းသာရနိုင်တဲ့ဒုက္ကတိလန်းကောမရှိဘူးလားရှိပါဗျာနိဗ္ဗာန်လန်းကောရှိပါဗျာ
အဲ့ဒီလမ်းတွေအားလုံးယုံသလားယုံပါရဲ့ခင်ဗျာနိဗ္ဗာန်ဆိုတာရှိမရှိရှိပါရဲ့ခင်ဗျာအားရှိတယ်နိဗ္ဗာန်ဆိုတာပါအဲ့နိဗ္ဗာန်ဆိုတာဘာလို့လောက်ကြအောင်ဘယ်ပြည်တည်းမရောက်ဘူးကြောင်နေလူနိဗ္ဗာန်ဆိုတာဘာလို့ဒုက္ခကြောင့်နေရနိဗ္ဗာန်ပါဗျာဟုတ်ပြီနိဗ္ဗာန်ပါဗျာမဖြေနိုင်တဲ့ပါဇက်တွေတတိချနိဗ္ဗာန်ဆိုတာရှိမရှိနိဗ္ဗာန်ဆိုတာဘာလဲလို့မေးရင်တခွနဲ့ပဲပြလိုက်ဒုက္ခချုပ်ငြိမ်းရုပ်သိမ်းတာကိုဘာခေါ်လဲနိဗ္ဗာန်ပါဗျာအခုခင်ဗျားတို့ဘာနဲ့နေတာဒုက္ခနဲ့နေတာဒုက္ခနဲ့နေတာပေါ့အမလေးဝင်းအောင်ခန္ဓာတွေလျှောက်လို့မနေနဲ့ပတ်ရှင်းနေအောင်မယ်လက်ရှိခင်ဗျားတို့ဘာနဲ့နေနေတာလဲဒုက္ခနဲ့နေတာပေါ့ဩဒုက္ခနာဒုက္ခသေဒုက္ခဖြစ်ဒုက္ခပြဒုက္ခမရှိဘူးလားရှိပါဗျာဒုက္ခနာကိုကြီးနေလိုက်တယ်မကြွရအောင်လားကြွရပါမယ်အဲ့ကြွရင်ကြွရင်ပြိုလာသလားအိုးလာသလားအဲ့ဒါဒုက္ခခံနေရတာပေါ့အဲ့ဒီဒုက္ခတွေမရှိတာကိုဘာခေါ်လို့အခုလက်ရှိရှိတာကဒုက္ခပါဗျာလက်ရှိရှိတာကဒုက္ခပါဗျာဘာပဲရှိတော့ဒုက္ခပဲရှိအဲ့ဒီဒုက္ခမရှိတာကိုဘာခေါ်လို့ဒုက္ခပါဗျာရှင်းနေသလားရှင်းပါဗျာဒါဖြင့်ဒုက္ခနဲ့နေခြင်းသလားဒုက္ခလွတ်ခြင်းသလားဒုက္ခလွတ်ခြင်းပါဗျာဒါဖြင့်ဒုက္ခလွတ်ရရှိတယ်ဆိုတာရောယုံသလားယုံပါတယ်ဗျာအဖို့ဆိုတာအဲ့ဒါဒုက္ခပါဗျာအဖို့ရှိတဲ့လူဆိုတာကိုယ်ကြီးမှန်းချက်ကိုပန်းနိုင်သည်နိဗ္ဗာန်ရောက်ရမယ်လို့အမြဲတမ်းအာရုံပြုထားရင်ကိုလုံးခမရအလုပ်တွေကိုအမြဲတမ်းပဲရောက်အောင်လုပ်နိဗ္ဗာန်ရောက်အောင်လုပ်မယ်ဆိုတော့သူ့မှာကြီးမှန်းချက်ပန်းနိုင်ရှိနေတဲ့အတွက်သူ့မှာသာဝရအဖို့ရှိနေဘယ်တော့မှလက်တွဲမဖြုတ်ဘူးမှန်ပါဗျာရှင်းတယ်နော်ရှင်းပါတယ်ဗျာအဲ့ဒါလေးမသွားခင်ခဏကအချစ်တက်ဆုံးလူသားလေးကိုပြောပြမယ်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဒါအခုခေါ်တဲ့တရားသကထဝက်ကတန်ယုတ်ပါဠိတော်မှာလာတာအဲ့တော့အခုဆက်လက်ပြီးပြောပြမယ်ပုံဝတ္ထုလေးကလည်းဒီသကထဝက်ကပါဠိတော်မှာပဲလာအဲ့တော့အခုခေါ်နေတဲ့တရားကတော့အဖို့တရားကတော့စရဝက်ကလာတယ်ဟောဝါကတော့ဂဟပတိဝက်ကလာတယ်ထားလိုက်တော့ဒါကစာသမားတွေစာမှာရှာရင်ရှာလို့ရအဲ့တော့ပြီးရတော့မှာမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးထံကိုပသိန္ဒီကောသလမင်းကြီးရောက်လာလူရောက်လာအဲ့တော့ရှင်းရှင်းပြောရတယ်ပသိန္ဒီကောသလမင်းတူတူပဲပြောရင်ကောသလမင်းဘယ်သူလဲကောသလမင်းပါဗျာကြားဘူးလဲနော်ကောသလမင်းပါဗျာအေးသာဝတိပြည်ကိုအုပ်ချုပ်တဲ့ကောသလမင်းကြီးရောက်ရောက်လာပြီးတော့မြတ်စွာဘုရားတန်လျှောက်ထားတယ်ဘုန်းတော်ကြီးလာတော်မူသောမြတ်စွာဘုရားတဲ့လောကမှာအချင်းရဆုံးလူဟာကိုကိုကိုပဲကိုကိုကိုပဲလို့ရှင်ဘုရားလည်းဟောကြားတယ်တပည့်တော်လို့လည်းပြောကြတယ်အတ္တသမာပိမာဏတိကိုကိုကိုတဲ့ချင်းရမဲ့ပုဂ္ဂိုလ်ရှိပါဘူးဗျာအဲ့တော့ကိုကိုကိုချစ်တဲ့ပုဂ္ဂိုလ်ဆိုတာဘယ်လိုပုဂ္ဂိုလ်မျိုးလဲလို့တပည့်တော်နန်းတော်ထဲမှာနေတော့စဉ်းစားကြည့်တာအဲ့တော့ခင်ဗျားတို့ကိုကိုကိုချစ်လားကိုကိုကိုချစ်တယ်ဆိုတာဘယ်လိုမျိုးလို့ဘယ်လိုအတိတ်ပဲကိုကိုကိုချစ်တဲ့လူကဘယ်လိုနေမလဲဘယ်လိုလောကီဥပမာတွေပြီးမှရတော့မှာဒီတိုင်းဆိုရင်တော့တမညာလဲထုံတုံတုံဖြစ်နေနော်အဲ့ဒါဆိုတော့မကြားဘူးတဲ့တရားတွေနားနေရတော့သူတို့ဘာလို့လို့လို့မှမသိဘူးဖြစ်နေအဲ့တော့တယောက်နဲ့တယောက်တူကိုတူချင်းလင်းနေမရဘူးမချစ်ကြဘူးလားချစ်ပါပါဘုရားမိဘကသာသမီကိုရောချစ်ပါပါဘုရားသာသမီကမိဘကိုရောချစ်ပါပါညီကိုမောင်နှမအချင်းချင်းကိုချစ်ပါပါဘုရားတငယ်ချင်းချင်းချင်းကိုချစ်ပါပါဘုရားဒါတဖြစ်ကိုချစ်တဲ့သူတယောက်ကိုဆင်းရဲစေချင်တာချမ်းသာစေချင်တာချစ်ပါပါဘုရားကိုချစ်တဲ့ဒုတိယကိုဆုပ်ယုပ်စေချင်တာတိုးတက်စေချင်တာပါဗျာ။ကဲ။ချစ်ပါတယ်လို့ပြောပြီးဆင်းရဲအောင်လုပ်နေတာချစ်တယ်လူလားတကယ်မချစ်တယ်လူလား။ချစ်ပါတယ်ပါဗျာ။ဒါတော့တကယ်ချစ်တတ်တဲ့လူဆိုရင်ကိုချစ်သူကိုကိုချစ်တဲ့သူကိုကြည်ပွားအောင်တိုးတက်အောင်ချမ်းသာအောင်ဆိုတဲ့စိတ်ကြီးရှိ ਉ လားရှိပါတယ်ဗျာ
အဲ့ဒီဥပမာနဲ့ပြောရင်ပုဂ္ဂိုလ်ကိုချစ်တဲ့လူကဘယ်လိုလုပ်လဲပုဂ္ဂိုလ်ကိုချမ်းသာအောင်လုပ်ဟုတ်ကဲ့ဒီဒီရောက်ကိုတော်တော်ပြောရတယ်နော်အဲ့တော့ပုဂ္ဂိုလ်ကိုချစ်ရင်ပုဂ္ဂိုလ်ကိုဆုံးယုတ်ပြပြအောင်လုပ်မလားတိုးတက်ကြီးပွားအောင်လုပ်တိုးတက်ကြီးပွားအေးအဲ့ဒီမှာကောသလမင်းကြီးထုတ်တဲ့အဖြစ်စဉ်းစားကြည့်မြတ်စွာဘုရားကိုလျှောက်ဘုန်းတော်ကြီးနာတော်မူသောမြတ်စွာဘုရားတဲ့လူရိယာကိုယ်ကိုယ်ကိုချစ်တယ်ချစ်တယ်ပြောပြီးတော့ကာယဒုစရိုက်တွေဝစီဒုစရိုက်တွေမနောဒုစရိုက်တွေလုံနေကြတယ်အခုမကောင်းနဲ့မဟုတ်မမှန်စီးပွားရှာနေတဲ့လူတွေမရှိဘူးလားရှိပါဘူးဒီများအသက်သက်စီးပွားရှာနေတဲ့လူတွေရောရှိပါဘူးဒီများပစ္စည်းခိုးပြီးစီးပွားရှာနေတဲ့လူတွေရောသူများသားမယားပြင်မာပြီးစီဝါရှာနေတဲ့လူတွေရောမှုသားပြောဂုံးတိုက်ပြီးတော့စီဝါရှာနေတဲ့လူတွေရောဟုတ်ပြီသေရီသေရဲ့ရောင်းဝယ်ဖောက်ကားစီဝါရှာနေတဲ့လူတွေရောကဲဒီလူတွေကကိုယ့်ကိုချစ်တဲ့လူတွေလားမှန်ပါဘူးဒါပေမဲ့ကိုယ့်ကိုယ်ကိုချစ်နေတာလားနှစ်နေတာလားနှစ်နေပါဘူးခြင်းနဲ့သလားခြင်းနဲ့ပါသဘောပေါက်သလားမှန်ပါဘူးအဲ့တော့အကုသို့လုပ်တယ်ကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်ဆိုတာအခုခင်ဗျားတို့ကိုယ့်ဘဝဘယ်သူပိုင်ဘယ်လိုကဒုက္ခတိလမ်းလျှောက်လို့မရဘူးလားအလုံးနားတော့မကြီးနဲ့မကြီးနဲ့အရေးကြီးတယ်နော်ခင်ဗျားတို့ရည်စရာလို့ထင်တာဒါပေမဲ့ဒီထက်အရေးကြီးတဲ့ကိစ္စမရှိဘူးကိုကိုကိုငရဲသလိပ်ဆံပြိတ္တာအတူတကယ်လမ်းကိုလျှောက်လို့မရဘူးလားမရပါဘူးခင်ဗျာနိဗ္ဗာန်နတ်ပြည်မြတ်ပြည်ရောက်အောင်တွားခြင်းရောမရပါဘူးခင်ဗျာဘယ်သူကိုယ်တိုင်လောက်အောင်ကိုကိုတိုင်လောက်အောင်ခင်ဗျာအဲ့မြတ်စွာဘုရားပို့မှာလားမဟုတ်ပါဘူး38မင်းရပို့မှာလားဝိဇ္ဇာစောကြီးတပတိတရားပို့မှာလားဘယ်နေဆရာပို့ပေးမှာလားအဲ့ဘသူကိုယ်တိုင်လုပ်ရမလဲဒါဖြင့်နိဗ္ဗာန်ရောက်ချင်ရောကိုယ်တိုင်လုပ်လို့မရဘူးလားဒါဖြင့်ကိုယ့်ဘုံကိုဘသူပိုင်လို့ကိုယ်ပဲပိုင်တာပေါ့အလုံးရောင်ဝါဖြစ်နေတာလေရှင်းသလားကိုယ့်ဘဝရဲ့အရှင်သခင်ကဘသူလဲကိုယ်ပဲလမ်းပြဝင်နေတဲ့ဟိုဓမ္မမပိုင်တာဓမ္မကဓမြောတပြို့ခုပုဂ္ဂိုလ်သတ္တဝါနဲ့ပြောရင်ဘသူလမ်းဘသူရှောင်းဒါဖြင့်ကိုကိုကိုမပိုင်ဘူးလားပိုင်ပါဘူးအဲ့တော့ကိုကိုကိုပိုင်ထားတဲ့ပုဂ္ဂိုလ်တယောက်ကကိုရှောင်းမဲ့လမ်းကိုကိုရွေးချယ်ပိုင်ခွင့်ရှိမရှိရှိပါရဲ့ဗျာရှိရင်ဒုက္ခတိလမ်းရွေးမယ်ဆိုရင်ဒီပုဂ္ဂိုလ်ဒီကိုကိုကိုချစ်လို့လားကိုကိုကိုနှစ်နေတာလားနှစ်နေတာပါဗျာရှင်းရလားရှင်းပါရဲ့အဲ့တော့အဲ့ဒီလမ်းတွေကိုရှောက်ဖို့အတွက်တော်တော်ကောင်းတို့မှာရိတ်ခါလိုအပ်မလိုအပ်လိုအပ်ပါဗျာအဲ့နိဗ္ဗာန်ရောက်အောင်ဘာနဲ့သွားမလဲလူပြည်နဲ့ပြည်ရောက်အောင်ဘာနဲ့လုပ်မလဲဘုကမြတ်တို့မှာဒီလုပ်ဖို့လက်တွဲပေါ်အဖော်ကတရားတရားအဲ့ဒီယုံကြည်ချက်နဲ့ဘဝကိုတည်ဆောက်ဟုတ်ကဲ့လားယုံကြည်ချက်နဲ့ကိုယ့်ဘဝကိုတည်ဆောက်လို့မရဘူးလားကိုယ့်ဘဝကိုဘယ်သူပိုင်တယ်လို့ပြောလို့ကိုပိုင်နေဆိုတော့ကိုပိုင်နေဆိုတော့ကိုပိုင်အရင်နည်းရှိဖို့လိုအပ်မလိုအပ်အဲ့ဒီအရင်နည်းကပါလေလေလက်တွဲပေါ်ကတရားတရားဟုတ်ပြီနော်တရားတရားယုံကြည်ချက်နဲ့ယုံကြည်ခြင်းနဲ့ကိုရှောက်မဲ့လမ်းကိုကိုယ်တိုင်အကောင့်ထဲပုံမယ်။အဲ့တော့ဘာတွေနဲ့အကောင့်ထဲပုံမလဲ။အဲ့ဒါအရေးကြီးပဲ။ဟုတ်ပြီနော်။အဲ့တော့ဘဝတန်တရားမှာခင်ဗျားတို့လူဖြစ်လာကြတဲ့ကိုယ်ပိုင်အရေးကြီးဆိုတာပါပြီးသား။ဒါပေမဲ့အဲ့ဒီအရေးကြီးကိုမေ့နေတဲ့အတွက်ဒီနေ့ခင်ဗျားတို့ဗုဒ္ဓဘာသာဖြစ်ပါရဲ့တန်းနဲ့မကြီးပွားမတိုးတက်နော်။မမြင့်မြတ်ဖဲနဲ့နှိမ့်ကျနေကြတယ်ဒီနေ့မြန်မာနိုင်ငံကြီးရှိတာကဘာပေါ်မှာတိုးတက်တဲ့နိုင်ငံနဲ့ပါလားဆုပ်ယုပ်တဲ့နိုင်ငံနဲ့ပါလားကျုပ်ကတော့ဆုပ်ယုပ်တယ်လို့ကိုမပြောချင်ဘူးဆုပ်ယုပ်ပြက်ပြားနေဆုပ်ယုပ်ယုံနေမဟုတ်ဘူးပြက်ပြီးပြားနေတယောက်တစ်မျိုးလမ်းပြောင်နေတဲ့လူတွေနဲ့တွေ့တယ်ရှင်းတယ်နော်အဲ့တော့ခင်ဗျားတို့အားလုံးကဘာဘာသာကိုးကွယ်တာဒါပေဘုရားကလမ်းမပြနိုင်ဘူးလားအလမ်းပြတယ်အခုမင်းထွန်းထားပေမဲ့ခင်ဗျားတို့ကြည့်မှမြင်မှာရှောက်မှရောက်မှာဒီလုံးတစ်လုံးမှတ်ထားဘယ်တော့အလင်းပြပြကြည့်တယ်မှာရှောက်တယ်မှာမကြည့်ရင်အခုဒီနေ့ဘုရားရဲ့ဆုံးမကိုလှည့်ကြည့်တယ်လို့လည်းမကြည့်ရဘူးဘယ်တဲ့ကများလဲ
ဘုရားတို့နေတိုင်းသားရဲ့သမီးရဲ့စီဝါရေးမလုပ်ဘူးလားလုပ်နေတယ်အဲ့ဒီအလုံးလုံးတဲ့နေရာဘုရားဆုံးမနဲ့ကိုင်ကြီးရမယ်မြတ်စွာဘုရားဆုံးမနဲ့ကိုင်ကြီးရမယ်လို့မြတ်စွာဘုရားကိုဒီပတိထားပြီးလုပ်တဲ့လူနဲ့မလုပ်တဲ့လူဘယ်တင်ကများမလုပ်တဲ့လူအဲ့တော့သူများမလုပ်တာများတာအသာထားကိုကိုကိုပြန်ကြည့်စကားပြောနိုင်မြတ်စွာဘုရားဆုံးမကိုသတိရတာနဲ့မရတာဘယ်တင်ကများသာဓုသာဓုသာဓုဟင်ရှင်းလားကာယကံပဲလုပ်လို့ဝစီကံပဲလုပ်လို့ဘောလားကံပဲလုပ်လို့မြတ်စွာဘုရားအဆုံးမနဲ့နိုင်ရှင်ပြီးလုပ်တာနဲ့မနိုင်ရှင်ပဲရမ်းလုပ်တာပဲတင်းကများတာဟမ်သူတော်ကောင်းအကြီးကိုတဲ့လူတွေဆိုတော့ရမ်းတာချာသူတင်ပြောနေတာအကြောင်းပဲမဟုတ်ဘူးနော်အဲ့တော့ခင်ဗျားတို့တကယ်ပန်းတိုင်ရှိတဲ့လူတွေဆိုရင်လုတ်တိုင်းလုတ်တိုင်းမှာမလွဲမချော်အောင်ဘယူဆိုင်ဖို့လိုအပ်မလို့อ่ะလိုပါဗျာအဲ့တော့ကောသလမင်းကြီးမေးတာကောင်းတယ်ဗျာအရှင်ဗျာတဲ့တကယ်ချစ်တဲ့လူကိုကိုကိုတကယ်ချစ်တဲ့လူဆိုတာဘယ်လိုလူမျိုးလဲတပည့်တော်စဉ်းစားကြည့်နေတယ်လူတွေကကိုကိုကိုချစ်တယ်လို့ပြောပြီးတော့ခုခင်ဗျားတို့သားသာသမီးသာဆွေသာမျိုးသာလင်သာမယသာမရှောင်းတာရှာတဲ့ခါကျတော့ကုသိုလ်အကုသိုလ်ကယူဆိုင်သလားပတ်ဆံရဖို့အဓိကလားသာဒုက္ခမူရစီရောင်းရပတ်ဆိုင်ရမယ်ဆိုရောင်းလာကဲသူသိတဲ့ကလေးမှာပြီးရောဟင်တခုဆရာတော်ဖျားကြီးကတကယ်ကိုစနစ်တကျထားခဲ့လို့တတ်တတ်လွတ်နေပြီဆိုတော့မဟုတ်ဘူးဒီဘက်မဟုတ်ဘူးဟိုဘက်ထွက်တာနဲ့ငါလုချင်လို့ငါစားချင်စားဟင်ဘောပါလားဟောပါလားဟင်ဒါဆိုရင်ခင်ဗျားတို့ကအဘိုးရရှိတဲ့လူလို့ပြောကြမရှိတဲ့လူပြောရှိအဖို့မရှိအဲ့တော့ဘုတ်ဦးအပြင်ထွက်လိုက်တယ်လက်တွဲဖြုတ်ပဲဘောပါလားဒီတဲ့ခိုးသွင်းတယ်လို့ရှိတယ်ပြည်ကြပါလားဘုမမတိလောက်ပါဦးလေကျင်းရသလားကျင်းပါပါဘုရားအဲ့တော့ဂျိုင်းနဲ့ထည့်ယူလာတိမှဆိုတော့ဘိုက်ထဲထည့်အတိအလောက်ပြောရင်တော့ဖက်ကုန်တော့မှာပဲနော်ဟမ်အဲ့ဒါတကယ်လေးစားလို့လားမလေးစားလို့လဲလေးစားလို့ပါဗျာယုံကြည်လို့လားမယုံကြည်လို့လဲယုံကြည်လို့ပါဗျာမယုံကြည်ရင်ခင်ဗျားတို့လမ်းပြောင်းလိုက်ပါဆရာဒီနေ့ဗုဒ္ဓတရားတော်ကြီးရှိရတဲ့မြန်မာနိုင်ငံသူနိုင်ငံသားတွေဟာဗုဒ္ဓတရားတော်ရဲ့အနှစ်သာရကိုတကယ်မသိသိတော့လည်းမကျင့်ကျင့်တော့လည်းမဆောင်ရတဲ့အတွက်ဒီနေ့ဖြစ်စီလာကဘာအနှံ့ဦးဇင်းတို့ရောက်ဘူးတဲ့နိုင်ငံတော်တော်များများပေါ့နိုင်ငံ30ဒီပါလောက်ရောက်ဘူးပါအဲ့တော့တိုးတက်နေတဲ့နိုင်ငံတိုင်းဟာဗုဒ္ဓအဆုံးမမသိပေမဲ့အဆုံးမလမ်းကြောင်းတိုင်းတွားနေတော့သူတို့ကလမ်းမှန်ရောက်တော့ချမ်းသာတယ်မှန်ပါဗျာညီကြီးတွေချမ်းသာတယ်လွတ်လပ်တယ်ညီညွတ်တယ်စီးလုံးတယ်အဲ့ဒါသူတို့ကြည့်လိုက်ရင်သူတို့ကသူတို့အတ္တသူတို့ရှိတမ်းမတည်ဘူးကိုမြန်မာပြည်ဆိုရင်လမ်းလေးနည်းနည်းမပိတ်လိုက်နဲ့မလေးကိုကအရင်ရှိကကြောမှရှိရတော့မှာဟိုလာရတဲ့ချောင်းတဲ့နေရာလစ်အများတားစီနေတာကြာလာပြီကိုရှိရချောအာဓမ္မတည်းဓမ္မတွေညာနေဟိုမှာဓမ္မဓမ္မတွေညင်းကြီးနေတာပဲအားလုံးသူ့နေရာသူ့စီကနေသူ့သွားမချင်းသူ့ဒီနေရာရောက်ရင်ဒါသူ့ဝရိယရသူ့နောက်ကျနေတာနောက်ကျနေတဲ့နေရာနေနောက်ကျတဲ့တိုင်းသူ့သွားတယ်ညမာလူမျိုးကစီကမရှိဘူးကိုလက်ထဲကအမိုက်ဒီအမိုက်ဒီကိုတာဝန်အမိုက်ပြတဲ့နေရာကိုရောက်အောင်သွားရမယ်ဆိုတော့သူတို့ကအားလုံးစီကရှိတယ်ကိုတာဝန်ယူတယ်မြမလူမျိုးကကိုယ့်လက်ကလွတ်ကာကောင်းသားကြီးစီးတဲ့လောလည်းပြက်ခနဲ့ပြချသွားတာဟမ်ဘောပါလားအာမင်လူယုံမှာတိုင်းပြည်ကြီးကိုဖြည့်တယ်ယုံမှာမယုံမှာချီချီလမ်းနေတာကြီးအောင်လမ်းပေါက်တဲ့လူတိုင်းခိုးထားရတဲ့အခါလည်းဂျိုင်းခွက်နဲ့ဒါပေမဲ့မြန်မာနိုင်ငံဆုတခုရထားတယ်သိလားဘာဆုရသိလားတဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးဆုတယ်တဘာဝတိုင်းထားတာဘူးအားလုံးတဘာဝတိုင်းပဲရင်ငတ်တဲ့နေရာမှာရင်ငတ်တဲ့တိုင်းနေရမယ်နောက်တော့ရင်မရစီရမီးမရှိတဲ့နေရာမှာမီးမရှိတဲ့တိုင်းနေရမယ်မီးမရစီရလမ်းကလေးတွေပြင်တဲ့အခါကြည့်အဲ့ဒီလမ်းပြင်တဲ့လူကသိတ်သက်စာရှိတာဒီချိန်ခွက်နေရာကိုအခွက်ကလေးတိုင်းပဲပြင်တယ်နော်အခုံးနေရာကိုအခုံးလေးတစ်ပိုင်းပြင်တယ်ဘယ်တော့မှညှိမသွားဘူးဒါမှမဟုတ်တဘာဝပတ်ဝန်းကျင်ထိမ့်သိရေးဆူမြန်မာတပြီလုံးရ
ရှင်းလားရွာတွေကခြံစည်းကိုယိုင်နေတဲ့နေရာအဲ့အယိုင်လေးတိုင်းပဲလမ်းလေးလိမ်လေးအလိမ်လေးတိုင်းပဲနေတယ်သူကအလုံးကိုနေတတ်တဲ့လူမျိုးများတကယ်တော်တာရှင်းရလားရှင်းပါပါအဲ့ဖြစ်တယ်လို့နေတော့ဟင်ဒီလိုလေးပဲဖြစ်မှာပေါ့အကောင်းဆုံးဖြစ်အောင်လုပ်လို့မရဘူးလားဘယ်သူ့ဘောမှာမူတည်တာလဲဘောမှာမူတည်ပါဗျာဂျင်းနဲ့တော့အဲ့တော့ကို့ဘောမှာအကောင်းဆုံးဖြစ်အောင်ဘာနဲ့လုပ်မလဲအရင်သိရပါလေကံရဲ့သောသောလုံးကတော့တယောက်ပဲပေါ့နော်အခုကျတော့သူများပြောမှလိုက်လိုက်တယ်အာခွန်းနဲ့ပေါက်လိုက်ကျုပ်ကလည်းကျုပ်ပြောမှလိုက်ပြောရင်သိကျတယ်ပေါ့ကံရဲ့ညာရဲ့ဝိညာဉ်ရဲ့တရားဘယ်နှပါ၃ပါးအဲ့ဒါခမည်းတော်ရဲ့အရင်အနည်းပဲဒီပါဗျာရှင်းလားရှင်းပါဗျာကံကံဆိုတာကိုခမည်းတော်ကကံအရင်နီးပါမပါပါပါဗျာအတိတ်ကလုပ်ခဲ့တဲ့ကံကောရှိမရှိရှိပါရဲ့ဗျာပြစ္ဆုတ်ပံလုပ်နေတဲ့ကံကောရှိပါရဲ့ဗျာကဲအဲ့ဒီကံနှစ်ပါးမှာဘယ်ကံနဲ့အရင်နီးပြုတ်ပြီးတော့ခမည်းတော်ကိုဘဝကိုတည်ဆောက်ပါပြစ္ဆုတ်ပံကံဆောက်ပါဗျာအတိတ်ကံကိုဆောက်မှလားပြစ္ဆုတ်ပံကံကိုပြင်မှလားပြစ္ဆုတ်ပံကံကိုပြင်မှလားအတိတ်ကံကိုပြင်လို့တော့ပြင်ပါဗျာပြင်လို့ရတယ်လို့ပြောတာဘေးရင်ဆရာရဲ့နဂရောရဲ့နောက်ဝိဇာဇောကြီးတပတိရဲ့အဲ့ဒီ၃ line ကပြင်လို့ရတယ်လို့ပြောတယ်ပြင်ချင်းအဲ့ဒီသွားပြင်ညာမရတော့မတတ်နိုင်ဘူးရှင်းသလားရှင်းပါပြီအဲ့တော့အတိတ်ကံကပြင်ရမယ့်တရားလားစောင့်ရမယ့်တရားလားစောင့်ရပါပြင်လည်းမပြင်နဲ့စောင့်လည်းမစောင့်နဲ့သူ့အကြောင်းနဲ့သူ့အကျိုးဘယ်လိုစောင့်နိုင်ရောလာသလားမရပါဘူးအတိတ်ကပြုထားတဲ့ကုသိုလ်ကံရှိမရှိရှိပါပြီအဲ့ဒီကုသိုလ်ကံအခုချိုးပေးလို့ပြောရမလားအတိတ်ကပြုခဲ့တဲ့အာဟုသောကံကိုရှိမရှိရှိပါရဲ့အဲ့ဒီအာဟုသောကံကိုမလာနိုင်ဘူးလို့ပြောရမလားဒါပြန်ကိုခင်ဗျားတို့ကအတိတ်ကံကိုပြင်ပါလားပစ္စုပန်ကံကိုပြင်ပါလားအဲ့တော့ပစ္စုပန်ကံဒီပြင်လို့ရမရရပါတယ်ခင်ဗျအခုနေ့စဉ်ခင်ဗျားတို့ကာယကံဝစီကံမနောကံမလုပ်ဘူးလားမလုပ်ပါဘူးအဲ့ဒီလုပ်တဲ့ကံကိုအာဟုသောကံဖြစ်အောင်လုပ်ချင်ရောကုသိုလ်ကံဖြစ်အောင်လုပ်ချင်ရောအဲ့တော့ကုသိုလ်ရွေးလို့မလားအာဟုသောရွေးလို့မလားသေချာလားသေချာလားသေချာပါဗျာဘုရားကရွေးပိုင်ခွင့်ရှိမရှိရှိပါဗျာအဲ့တော့ကံကိုဘာနဲ့ရွေးမလဲဒီမှာညံ့ညံ့ဘာနဲ့ရွေးမလဲလူတိုင်းမှာဆွမ်းအနာမကြလိုက်ပါသလားဆွမ်းအနာမကြဆိုတော့ဘဝကဆုံးနေပြီเนาะအခုခင်ဗျားတို့မှာရွေးချယ်ပိုင်ခွင့်ရွေးချယ်နိုင်တဲ့ညံ့စွမ်းရှိပါဗျာကုသိုလ်သိလားသိပါဗျာအကုသိုလ်သိပါဗျာကုသိုလ်ဆိုတာဘာလဲလောဘဒေါသမောဟမပါတဲ့အလုပ်ဟာကုသိုလ်ပါဗျာအကုသိုလ်ဆိုတာကလောဘဒေါသမောဟပါတဲ့အလုပ်ကအကုသိုလ်ပါဗျာဘာနဲ့ရွေးမလဲကံကိုဘာနဲ့ရွေးမလဲကံကိုပါဗျာဘယ်သူနဲ့ပြင်မလဲဝရိယနဲ့ပြင်ရမလဲဘာနဲ့ပြင်ရမလဲဉာဏ်ကြီးအကုလို့လည်းမရဘူးတချို့ကသိတယ်မလုပ်ဘူးသိရတဲ့နဲ့မလုပ်ဘူးဆိုရင်ဒီပုဂ္ဂိုလ်အတွက်အောင်မြင်စရာလမ်းရှိပါဘူးဗျာ။ရှင်းရသလားရှင်းပါဘူးဗျာ။သိလဲသိရမယ်လုပ်လဲလုပ်ရဝရိယမပါဘဲနဲ့လမ်းဆုံးကိုရှင်းပါဘူးဗျာ။ဒါပြခင်ဗျားတို့အတွက်အားကိုးရအရင်ဤဒီပါလေ။ရှင်းပါဘူးဗျာ။သူတို့သုံးယောက်ရဲ့အဖို့မုံကသရတရားအတရားသရတရားယုံကြည်ချက်ရှိသူမှကိုလန်းကိုပြင်နိုင်စွာရှင်ပါဗျာ။ယုံကြည်ချက်မရှိရှင်ပါဗျာ။ကိုတချို့ကလူငယ်တွေခစ်စားလာတယ်သူတို့ကိုသူတို့ခစ်မိလာတာလို့လို့ညံကောင်းတာလို့လို့နဲ့တပည့်တော်တို့ကဘာသာမဲ့ဗျာ။ဘာမှမဟုတ်ဘူး။ဟမ်ဘာသာမဲ့ဖြစ်ရင်ယုံကြည်မဲ့ယုံကြည်ချက်မဲ့နေတဲ့ပုဂ္ဂိုလ်ယုံကြည်ချက်မရှိရင်ပန်းနိုင်မရှိဘူး။ပန်းနိုင်မရှိရင်သူ့ဘဝပြက်နေတာနဲ့အတူတူပဲ။ရှင်းလားဘဝမှာလမ်းပြောင်းနေပြီဆိုရင်လူဘဝရချိုးမနှတ်တော့လူဖြစ်ရချိုးမနှတ်ပါဘူးအခုခင်ဗျားတို့လူမှန်ရင်ရွေးချယ်နိုင်စွာရှိရမယ်အသိဉာဏ်ရှိလို့ဘာလို့ခေါ်တာလူလို့ခေါ်တာအဲ့ဒါခုခင်ဗျားတို့မှာဉာဏ်အရင်ဤပါမပါပါပါဘူးခင်ဗျာ
ကံအင်းဒီဟောပါဘုရားဒီတိုင်းကာယကံသိနာမဟုတ်ပါဘုရားကံသုံးပါမလုပ်ဘူးလားလုပ်ပါဘုရားလုပ်တဲ့အချိန်ပါနဲ့ရွေးမလဲညနေရွေးကိုကိုကိုချစ်တဲ့လူဆိုရင်ကုသိုလ်ရွေးလို့မလားအကုသိုလ်ရွေးလို့ကုသိုလ်ရွေးလို့ပါဘုရားဟောတချို့ကချစ်တယ်ပြောပြီးအကုသိုလ်တွေလုပ်နေတာလေငါကြီးပွားဖို့ငါလေငါသားငါမယားငါအဆွေမျိုးကြီးပွားချမ်းသာဖို့ဆိုပြီးတော့မဟုတ်မမှန်စီဝါချာနေတဲ့လူမျိုးရှိဘူးလားရှိပါရဲ့အဲ့ဒါချစ်တဲ့လူတွေလားနှင့်နေတဲ့လူတွေနှင့်နေတဲ့လူတွေပါဗျာကျင်းတဲ့လားကျင်းပါပါဗျာအဲ့ဒီနေ့မမှန်ကန်ကန်စီဝါချာတဲ့လူနဲ့မမှန်မကန်စီဝါချာတဲ့လူဘယ်သူကမြန်မြန်ကြီးပွားတယ်မမှန်ပါဗျာမမှန်မကန်လုပ်တဲ့လူကကြီးပွားတယ်လို့မထင်ရဘူးလားကျင်းပါပါဗျာမိကုံပြောင်းပြီးစဉ်းစားကြည့်ကြည့်အခုမေးခွန်းကတော့ကြီးပွားတာကိုမေးတော့ဟုတ်တယ်မမမကန်စီးပွားရှာတော့ဝေများများမရဘူးလားမရပါဘူးဗျာလူများများအထင်မကြီးဘူးလားမရပါဘူးအဲဒါကကြီးပွားလာတယ်လို့ထင်ရနောက်မေးခွန်းတစ်ခုမေးမယ်မမမကန်လှုပ်ပြီးအသက်မွေးဝမ်းကြောင်းပြုနေတဲ့လူနဲ့မမမကန်ကန်အသက်မွေးဝမ်းကြောင်းပြုတဲ့လူဘယ်သူကချမ်းသာမမမကန်ကချမ်းသာလားမမကန်ကန်ကချမ်းသာသိကြလားသိပါပါဗျာမမမကန်သမားများသည်လုံစင်ခရာကလေးကဆင်းရဲနေတယ်ရလာတဲ့စီးတွေကလည်းပူလောင်နေတယ်အမြဲတမ်းဆိုရင်ကြောင်းကြပူပန်မှုတွေနဲ့ခြာဝရနေရတဲ့အတွက်ဘယ်သောခံမှချမ်းသာကိုမရဘူးသိပါပါဗျာရှင်းလားသိပါပါဗျာဒါပြီးကိုကိုကိုမချစ်တဲ့လူနဲ့ချစ်တဲ့လူကောသလမင်းကြီးကပြောတယ်ရှင်းဗျာတဲ့တပည့်တော်သုံးသပ်လို့စင်ကြင်လို့စဉ်းစားလို့ရသလောက်ကกายาทุสไรวสีทุสไรมโนทุสไรติเนี่ยอติญญ์กินเมซวาโกโกโกอากุตุด้วยย้วยเฉ่ลุบနေတဲ့လူတွေဟာမန္တကေโกโกโกချစ်တဲ့လူတွေမဟုတ်ဘူးတဲ့ဒီလူတွေဟာโกโกโกနှစ်နေတဲ့လူတွေလို့တပည့်တော်မြင်တယ်ခင်ဗျာဟုတ်ပါလားတကယ်โกโกโกချစ်တဲ့လူဆိုတာกายကံပဲလှုပ်လှုပ်วสีกံပဲလှုပ်လှုပ်มโนกံပဲလှုပ်လှုပ်ဘာဖြစ်အောင်လို့ကိုယ်တို့ပြအပြောင်းလုံးလဲအားလုံးတန်နဲ့ပြရမယ်ဘာဖြစ်အောင်လုပ်ရမလဲတွေ့ဝေမနေနဲ့နော်ကိုကိုကိုအတကယ်ချစ်ရင်ဘာဖြစ်အောင်လုပ်အဲ့တော့နေ့တိုင်းခင်ဗျားတို့ကာယကံမစကံမနောကံတွေမလုပ်ဘူးလားလုပ်ပါရဲ့ဗျာလုပ်သမျှကံတွေကိုကုသိုလ်ဖြစ်အောင်ရွေးချယ်လုပ်လို့မရဘူးလားအဲ့ဒါကိုပိုင်လာပဲကိုကံကိုပိုင်လာပိုင်ဘူးလားပါပါရဲ့ဗျာအဲ့ဒါကိုကိုကိုပိုင်ရှင်းနော်ရှင်းပါဗျာ။ကိုညာကိုမပိုင်လား။ပိုင်ပါဗျာ။ကိုဝရိယကိုပိုင်ပါဗျာ။ဒါပြန်ခုခင်ဗျားတို့ဒုက္ခရီသွားကြရင်ကိုမရဘူးလား။ပိုင်ပါဗျာ။လူကိုယ်တိုင်သွားတာ။ကိုယ်ကိုယ်တိုင်။လူကိုယ်တိုင်လို့ရမှာ။ကိုယ်ကိုယ်တိုင်။ခင်ဗျားလုပ်တဲ့ကိုအကုသို့ပို့စီလား။ပိုင်ပါဗျာ။ခင်ဗျားလုပ်တဲ့ကုသို့ပို့စီလား။ပိုင်ပါဗျာ။မလားရင်ကုသို့အကုသို့ရအောင်ဘယ်သူကိုယ်တိုင်လုပ်မလဲ။ကိုယ်ကိုယ်တိုင်ပါဗျာ။ရှင်းသလား။ပိုင်ပါဗျာ။အဲ့တော့လောက်တာကကာယကံဝစီကံနော်။ဘာနဲ့ရှင်းညံဆိုတာပါလေအကောင်းဆိုအကြောင်းချိုအမှန်ဝေဖန်ပိုင်းခြားနိုင်တာကိုရှင်းတတ်သလားရှင်းပါပါဗျာကောင်းပြီအဲ့တော့ကံကိုဘာနဲ့စီစဉ်မလဲဘယ်သူနဲ့ပြင်မလဲဝရိယဆိုတာမဖြစ်သေးတဲ့အကုသို့ကိုဖြစ်အောင်ဖြစ်အောင်လုပ်ဟမ်မဖြစ်သေးတဲ့အကုသို့ကိုမဖြစ်အောင်အားထုတ်တာဝရိယမဖြစ်သေးတဲ့ကုသို့ရှင်းသလားရှင်းပါဘူးအဲ့လုံလာဝရိယမပါဘဲနဲ့ကုသိုလ်ဖြစ်မလားဖြစ်ပါဘူးအကုသိုလ်ကင်းမလားကင်းပါဘူးအကုသိုလ်ကင်းအောင်လဲအားထုတ်ဖို့လိုရမလိုရအဲ့တော့ခင်ဗျားတို့ရဲ့အရင်နည်းကဘာလဲကံညာဝရိယကြံပြောကံညာဝရိယသူတို့တို့အဖေါ်မောဟာကံညာကံညာကောင်းတာလုပ်ရင်မကောင်းတာလုပ်ရင်ယုံသလားယုံပါဘူးဒုက္ခတိလမ်းလျှောက်ရင်ဒုက္ခတိရောက်မှာပေါ့ပြန်ပြောဒုက္ခတိလမ်းလျှောက်ရင်နိဗ္ဗာန်လမ်းလျှောက်ရင်အဲ့ဒီယုံကြည်ချက်နဲ့ခင်ဗျားတို့ဘယ်လမ်းလျှောက်အောင်ဖလီတော်လိုက်ကြတာရှင်းတယ်နော်ဒါမြတ်စွာဘုရားကိုနတ်သားကမေးလို့မြတ်စွာဘုရားပြေးလိုက်တယ်ခင်ဗျားတို့ကျုပ်တို့ထာဝရလက်တွဲပေါ်သည်ဘုသူလဲအာဒီယုံကြည်ချက်ပြောင်းနေတဲ့ပုဂ္ဂိုလ်ဟာဘဝပြတ်နေတာ ਨੇ ဒီလိုပဲနောက်တစ်ခုထပ်ပြီး
အခုခင်ဗျားတို့သာသနာတွင်ဆိုတော့နိဗ္ဗာန်လမ်းကြီးမပွင့်ဘူးလားပွင့်ပါရဲ့ခင်ဗျာအဖြစ်ခင်ဗျားတို့အားလုံးနိဗ္ဗာန်ရနိုင်မရနိုင်ရနိုင်ပါရဲ့ခင်ဗျာနိဗ္ဗာန်ရပိုင်ခွင့်ရှိပါရဲ့ခင်ဗျာသေးကြလားသေးပါပါခင်ဗျာရထားတဲ့အခွင့်အရေးချင်းတော့တူတူပါပါခင်ဗျာတူတူပဲဒါဖြင့်အလုံးနိဗ္ဗာန်ရောက်မှာလားရောက်ပါခင်ဗျာဟမ်ရောက်ပါဘူးရောက်တဲ့လူရောက်ပါလေနောက်တစ်ခေါက်ပြန်မေးမယ်တိချာစဉ်းစားပြီးမှရှိပါနောက်တစ်ခုထပ်ပြောသူတစ်ပါးအတွက်မဖြေပါနဲ့ကိုယ်အတွက်ကိုဖြေပါပါပါဘုရားနော်ကိုခင်ဗျားတို့အားလုံးနိဗ္ဗာန်ရပိုင်ပြီရှိပါရဲ့ခင်ဗျာရှိမရှိရှိပါရဲ့ခင်ဗျာအားလုံးမှာအခွင့်အရေးတန်းတူရှိပါရဲ့ခင်ဗျာဒါဖြင့်အားလုံးနိဗ္ဗာန်ရောက်ပါလားကိုယ်တွေ့ကိုစဉ်းစားပြီးဖြေနိဗ္ဗာန်ရောက်မှာလားရောက်ပါဗျာညောင်ယစီတည်နေတဲ့ဗမာပြည်သားတွေနော်ဗမာပြည်သားတွေရဲ့အကျင့်စရိုက်ကိုကကိုယ်အလုပ်ကိုမလုပ်ဘူးသူများရှာရှည်ပြီးအချိန်ကုန်အားလုံးနိဗ္ဗာန်ရောက်မလားဆိုအားလုံးနဲ့ကိုတယောက်သာပဲဖြစ်တပည့်တော်ရောက်အောင်ကြိုးစားမယ်ဖခင်ဒီဖြေလို့ခြင်းတာပါပါဘုရားဘုရားရောက်နိုင်မအောင်ရောက်မှာမဟုတ်ပါဘူးဘုရားလုံတဲ့လူမှရောက်မှာပါဘုရားဝိတ်နေလို့အားလုံးတပည့်လုံးဒီတိုင်းပဲကိုလုံးကိုမလုပ်ဘူးကိုထွက်ကိုမစဉ်းစားဘူးရှင်းလားသဘောပေါက်သလားနားလည်းဘိန်းကြုံးဒီတိုင်းကြီးပြည့်စည်နေတာအဲ့ဒါပဲရှာရှည်နေတာကိုယ့်လို့ကိုယ်မလုပ်ဘူးရှင်းလားရှင်းပါဗျာဒါကြောင့်သတိပေးတယ်ကိုယ့်ကိုယ်ကိုကြည့်ပြီးဖြေဆိုတာကိုရောက်နေလို့တဲ့ဒီမှာရောက်ပါဦးမလုပ်မရဘူးကိုယ့်ကိုယ်ကိုလုံးမလားမလုပ်ဘူးလားဒါပဲဖြေတာဟင်ရှင်းလားရှင်းပါဗျာနိဗ္ဗာန်ရနိုင်တဲ့ဘဝမရထားဘူးလားရထားပါရဲ့သားနဲ့နိဗ္ဗာန်ထက်ကောင်းတဲ့အရာပါရှိတယ်။ဟုတ်ပါပါဘုရား။ယုံသလားယုံပါတယ်ဗျာ။တရားတရားဆိုတာအဲ့ဒါ။ဟုတ်ပါဗျာ။ခင်ဗျားတို့တကယ်သာယုံကြည်ရင်နိဗ္ဗာန်ရောက်ချောင်းကလွယ်လို့ကျန်တာဘာမှမလုပ်ဘူး။ဟုတ်ပါဗျာ။ရှင်းတယ်နော်။ဟုတ်ပါဗျာ။ဆိုတော့ဘာမှမလုပ်ဘူးဆိုငတ်ကုန်မှာပေါ့ဘုရားလို့ပြောရင်ပြောပါဦး။သဘောပါတယ်နော်။ဟုတ်ပါဗျာ။တကယ်လို့ရင်လည်းမငတ်ပါဘူး။ထားလိုက်ပါတော့။တကယ်ရောက်ချင်တဲ့လူဆိုရင်တိုင်းသမီးရေးစီဝါရေးလုပ်ရင်လည်းမရအောင်လုပ်နိဗ္ဗာန်ရောက်လို့မရဘူးလားရပါပါဘုရားစိဝါရှာရင်နိဗ္ဗာန်အာရုံပြုလို့မရဘူးလားရပါပါဘုရားနိဗ္ဗာန်ရောက်ချောင်းကြိုးစားလို့မရဘူးလားရပါပါဘုရားစကားပြောရင်နိဗ္ဗာန်ရောက်အောင်ပြောလို့ရောရပါပါဘုရားအေးလက်ကဟင်းချက်ရင်နိဗ္ဗာန်ရောက်အောင်လို့ရောရပါပါဘုရားအေးတိဟိုကျိုးမှာဘိမ္မာတရားတွေနဲ့တူသာသနာထွန်းကားနေတဲ့ကျိုးဟာဟင်းရွက်ကျော်ရင်ယန္တာဖြစ်သွားတဲ့ဘိမ္မာတွေတပုတ်ကြီးရပါပါဘုရားကောက်ဆတ်ရင်လည်းမရဘူးလားရပါပါဘုရားအယောင်းဝယ်လုံးရင်ရပါပါဘုရားရှင်းတယ်နော်ရှင်းပါတယ်ခင်ဗျာတရားဆိုတာနေရာမယွေအားထုတ်လို့ရပါတယ်ခင်ဗျာအချိန်မယွေအားထုတ်လို့ရပါတယ်ခင်ဗျာအရိယာဘုံမယွေအားထုတ်လို့ရပါတယ်ခင်ဗျာအော်ရရပါတယ်ခင်ဗျာလုတ်ပြီလားရပါတယ်ခင်ဗျာလုတ်ပြီလားရပါတယ်ခင်ဗျာရှင်းတယ်နော်ရှင်းပါတယ်ခင်ဗျာမလုံးဝသေးတဲ့လူတွေဘယ်လိုဖြေမလဲလုတ်ပါပါခင်ဗျာလုတ်ပြီးအောင်ကြိုးစားပါမယ်ခင်ဗျာဒီနေ့ကစလုတ်ဖြစ်အောင်နော်ပလီလာရေကပြီသက်သက်ဆုံးနော်သက်သက်ချစ်ပါလေနော်တမီးစားစကားလိုပဲမင်းကိုသက်သက်ချစ်ပါလေဆိုဘွေလဲလာရောဘယ်သူရင်ထအပူရီအဲ့ခုခင်ဗျားတို့ပလီနေရမယ့်အချိန်လားတကယ်လုံးဝမချင်တကယ်လုံးဝမချင်ပါဘူးခင်ဗျာဘယ်သူအတွက်တူဘောပါခင်ဗျာရှင်းရလားရှင်းပါခင်ဗျာသဘောပေါက်သလားပါပါခင်ဗျာဘာနဲ့ကြိုးစားမလဲအဖေါ်ကတရားတရားမတွဲပေါ်ကတရားတရားယုံကြည်ချက်ခိုင်မာရင်ခိုင်မာသလောက်ယုံကြည်ရာပန်းနိုင်ကိုအဲ့တော့ခုခင်ဗျားတို့ဗုဒ္ဓဘာသာဖြစ်နေတယ်ဆိုတော့ပန်းနိုင်မဲ့နေတဲ့ဘဝဖြစ်ရမှာလားပန်းနိုင်ရှိတဲ့ဘဝဖြစ်ရမှာလားအဲ့တော့ခင်ဗျားတို့ရဲ့ပန်းနိုင်ဟာဘာဖြစ်တဲ့လဲဘယ်လိုလားအဲ့ဒီလားမယ်ချစ်တတ်ဆုံးလူသားဘယ်လိုလူမျိုးလဲဆိုတာလား
ရှင်းနော်အဲ့ဒါအဲ့ဒီကိုအဖြေကိုဆက်သွားဖို့ဒုတိယမိကွန်းနတ်သားမိထားတဲ့မိကွန်းကတိကိန်သူစေနံပတ္တာတတိကိန်သူစေနံပတ္တာတတိမြတ်စွာဘုရားကိုနတ်သားမိအရှင်ရတဲ့တတဝါတွေကိုဘယ်သူကဆုံးမမလဲပါတယ်ပါတယ်တတဝါတွေကိုဘယ်သူကဆုံးမမလဲအရှင်ဘုရားအဘယ်အရာသည်ပုဂ္ဂိုလ်တတဝါတို့ကိုဆုံးမသနည်းဘုရားကဲဘယ်သူကဆုံးမဘာကဆုံးမအဆုံးမပေးတာပါကဲခင်ဗျားတို့အတွက်အဆုံးမပေးမဲ့တရားကဘာလဲယသောဘုရားကိုကိန်သူစေနံပတ္တန်တတိဘုန်းတော်ကြီးလာတော်မူသောမြတ်စွာဘုရားအဘယ်အရာသည်ပုဂ္ဂိုလ်တတဝါကိုဆုံးမပါသနည်းဖရာဘယ်အရာလဲဆိုတာပုဂ္ဂိုလ်ကိုမေးတာလားဓမ္မကိုမေးတာဓမ္မကိုမေးတာဒါဖြင့်ဘယ်တရားကခင်ဗျားတို့ကိုဆုံးမမှာလဲကဲဘယ်တရားဆိုတော့မြတ်စွာဘုရားရဲ့ဆုံးမတရားတော့မြန်မြန်လွယ်လွယ်သိအောင်ခင်ဗျားတို့ဖြည်နိုင်မှဒီနေ့ညတရားဝဲပြီးမယ်ဆိုတော့ကျုပ်ကပြန်အောင်မဟုတ်ဘူးနော်အဲ့တော့ဖြည်နိုင်အောင်လမ်းကြောင်းဝေးမြတ်စွာဘုရားရဲ့ဆုံးမသာသနာတရားတော်ဘယ်နှရရှိလဲသာသနာဘယ်နှရရှိတော့ဘာလို့လဲသီလသီလသာသနာသမာဓိသာသနာဉာဏ်သာသနာပြန်ပြောသံလာတရားရဲ့သမာဓိတရားရဲ့ဉာဏ်တရားရဲ့ရှိ ula ရှိပါရဲ့ခင်ဗျာဒါဆိုရင်တော့ရွေးတတ်မယ်ဖြစ်ခင်ဗျားတို့ဘယ်တရားကအဆုံးမပေးကဲသုံးပါးရဲ့ရွေးရမှာဟဲ့ဒီလောက်လွယ်အောင်ပြောထားတာဒီလာတရားရဲ့သမာဓိတရားရဲ့အညာတရားဘယ်တရားကခင်ဗျားတို့ဆုံးမသီလပါဘုရားသီလဆိုတာဘာလို့တာသာသနာဆောင်ထိန်တာဘယ်ဟာဆောင်ထိန်တဲ့တရားဘယ်ဟာမဆောင်ထိန်တဲ့တရားလဲဘာနဲ့ဆုံးဖြတ်သီလပါဘုရားဆုံးပါဘုရားကဲသမာဓိဆိုတာဘာလဲတည်ကြည်တာအဲ့တော့တည်ကြည်အောင်ဘယ်လိုအထုတ်ရမလဲဘယ်လိုအထုတ်ရင်တည်ကြည်မှုရမလဲဘယ်လိုအထုတ်ရင်တည်ကြည်မှုမရဘူးလို့ဘယ်သူကဆုံးဖြတ်သီလပါဘုရားအဲ့ဒီအဆုံးမပေးမှာဘယ်သူတို့တင်ပါပါဘုရားအေးဆုံးဆုံးကအော်ပါလားဘာလို့ဝေးနေဒီသုံးပါးလေးတည်းကမှမရွေးတတ်ဘူးဆိုရင်ဒီတို့ညံဟာတော်တော်လေးကိုနေနေသေးတယ်လို့ပြောရမှာပါဘုရားနော်မြန်မြန်ဖြေတတ်အောင်လို့ဒီကပုဂ္ဂိုလ်ကလမ်းကြောင်းပေးတာတော့မရဘူးတရားဘယ်နှပါးလဲရှိတယ်သုံးပါးပါဘုရားအဲ့ဒီသုံးပါးထဲမှာအဆုံးမပေးမဲ့တရားကတင်ပါပါဒါမို့သီလသမာဓိပညာတရားသုံးပါးမှာဘယ်တရားကကောင်းဆောင်လဲ?ပညာကောင်းဆောင်ရှင်းသလား?ရှင်းပါပါဘုရား။ဘုရားပညာကောင်းဆောင်ဆိုပေမဲ့ပညာတစ်ခုတည်းနဲ့ပြီးသလား?မပြီးပါဘူးဘုရား။နောက်ကဘယ်သူနဲ့ဘယ်သူပါမလဲ?သီလနဲ့သမာဓိ။သီလသမာဓိမပါဘဲနဲ့ခင်ဗျားတို့အဆုံးပန်းနိုင်လမ်းကိုလျှောက်လို့ရရမှာ။ဘုရား။အဲ့တော့ပညာရှိမရှိကိုစစ်ဆေးကြည့်ရင်ဘာနဲ့စစ်ဆေး?ပညာရှိမရှိစစ်ဆေးညာမနပါဘောပါဘာရပါလဲသီလဘယ်သူကကောင်းဆောင်ပညာအဲ့ဒီပညာကောင်းဆောင်တရားကိုပညာရှိမရှိစစ်ဆေးခြင်းရင်အတည်ပြုခြင်းရင်ဘာနဲ့အတည်ပြုသီလသမာဓိနဲ့ပြုနော်ဒီလိုအောခြင်းဟာအောအဖြေရတာပဲသီလသမာဓိသီလစင်ကြယ်တာပညာရှိလို့လားမရှိဘူးဖူပဲကြည့်လေကောသလမင်းကြီးကပြောတယ်အရှင်မားတယ်ကိုကိုကိုချစ်တယ်ချစ်တယ်ဆိုပြီးမှုသားတွေပြောနေကြတယ်သူများအသက်တွေတတ်နေကြတယ်သူများသားမယားပြစ်ပါနေကြတယ်အဲ့ဒါချစ်တဲ့လူတွေလားနှိမ့်နေတဲ့လူတွေနှိမ့်နေပါဗျာအဲ့တော့ကိုကိုချစ်မှမသိချစ်တဲ့အလုံးမှမသိနှိမ့်တဲ့အလုံးမှမသိဘာမှရှိလို့ပညာရှိပညာမရှိတော့သီလစင်ကြယ်သေးလားစင်ကြယ်ပါဘုရားအဲ့တော့သီလမစင်ကြယ်တာဘာမှရှိလို့ပညာ
信的啦。那么别人是不是把那句提拉他妈的提拉说了这人家上推过他妈的说了查我那地基路信了别人家积累了这在打马云那里别人家那里这人家的后面这就像爱荣啊的后面路路爱荣啊在雷马拉雷马拉过没叫没叫叫路没路也路雷马就要上你了原来了要多要别心多还没记录今天还没记录那么叫我明白的大家没有叫我听一下嘛今天是要办不会啊今天是要办不会啊哎呀多少年嘛把路别死了明白的是要怎么来啊叫这样我无地差不多这里的叫我那叫你的今天大我不得别个叫不得别个的对你你拆你杀你造你断你拉你各个表演各个各别路加过呀没到不得信了，跟南方嘛，南西街呢，你多少路呢？么多少路？别人干么呀？那人家他们西路，人家没路。南家人家出来了，我跟他出来了，都没人南家的了，都买不起。信了，没带米的路啊，别在那，别在那路后面。过啊，都南都带来来的路，没有不塞路。那刚才那来不起有谁？过一年都过，干钱都落干。人家没带米，人家地大。哎，那年轻到这个里边个那个，俺爹讲，哥哥哥，但不差差哦，对嘛？别个，哥在哥上么子庙？行了，咱家里这偏偏的，不也么那弄的，偏的那么苦。咱家我看了比如嘞，他俺爹是的，俺对没么看的呢？哥在内陆干吧，偏在欧洲里头上单嘛？不是有哎，欧洲上单开那个多啊，没钱，啊没么苦，你都在我家过，我不要你了。妈呀！信了啦！那平常买单比都起来，不要嘛，欧洲不包。我平常是单比啊，格雷雷是没事的，欧洲没的，欧洲不包也是没我们在乎。你要参加我让不演不让多啊？信了。不过感冒，那感染牙白感冒呢，身体都差。牙白感冒也白死下来呢嘛。咱们安利也给没？既然出来嘛，没那白起来，干面嘛，出差了，我安利也给哦。第二毛干面就是那个叫米鸡出来个啥，米菜出来个啥，够都干嘛？生产的喂，生产那个啥，够第三步你弄完不出。那边第二家我不对了，把别人在弄二毛外毛了了，哎，在弄的钱钱在里了，没弄对过了。行的啦，只要简单的啦，第三边嘛，第二没弄下的，就容易呗。把业绩走了一年业绩走了我们要送嘛被嘛一年啊高速江苏啊妈妈为什么能够不读爸爸回家的那边不读送嘛我看一眼一年啊培养嘛把那一年啊一年嘛但我年也非常年了马路不读送嘛看一眼今年，来我格里里没人，你都给我讲了，这在把路上沙拉在哪里？阿沙在哪做？英里沙在哪啦？白马沙在哪啦？丁沙在哪啦？格拉沙在哪？我今年，把我都是亚马里古王标的牌，要三届牌标的，把路沙在亚马都录的。沙在哪？我五今年拉在哪路马上？马边，行了，不然人家我上今年在么背着着，格里里三届开的哪位去的？你个嘞，我啥到过不露安尼啊？挺好啥的，你太不露安尼啊？挺好你啊嘞？我这个人当羡慕我不露露啊！你今年的白嘛，都买单比也大白了。个嘞，我嘛个嘞个，白单名啊，把加罗里啊，把啊西啊，把各种闹些白嘛，把都是比他冷漠安尼啊？挺好不露多啊？啥的呢？你都讲过嘛的白的了，啥白这开的？妈的啊！行了，啊，讲过不嘞？格里里，我被帮助完的，再往这边上就下山嘛的，杀鸡比公路出来，我们都开的，还叫背不来的，呱呱，老兄。今年这边的叫么么喂，喏，杀多见的有呢，今年再多人服务。公路的面一出来就说起酒了，他们俺们包，俺那出来我们录。行了，那包包的了，俺再往这边。沙里路亚路用的，沙达用的，今年咱们皮肤。
်စာရီဘိုးပြန်အောင်တောက်ပြီးတော့အယူချီပန်လုပ်နေတဲ့လူတွေတပုံကြီးရှိတယ်ဟုတ်ပြီနော်ကောင်းဆူကောင်းဆူမာမာဝိပန်တိုင်းချားနိုင်တာဘုသူတို့ပညာပညာပညာအဲ့ဒီပညာမှဉာဏ်ကိုဖြစ်စေပါရှင်းပါလားပညာရှိမရှိပါနဲ့ကြည်သီလသမာဓိအကြီးပြန်ပြောသီလသမာဓိအကြီးဒါလေးကိုလုံးလည်လိုက်ဦးဇင်းတို့ကတော့ဦးဇင်းကစတင်တာမြန်တယ်ဦးဇင်းကိုဦးဇင်းရဲ့ပတ်ဝန်းကျင်မိဘတွေရောညီကိုမောင်နှမတွေရောညံလေးတဲ့ကောင်လို့သတ်မှတ်ထားကိုကလည်းအဲ့ဒီစတိုင်တိုင်းနေတယ်မဟုတ်ဆိုတော့ညံလေးတဲ့ကောင်နဲ့ပြင်းတဲ့ကောင်ဟာနာမည်ဆိုးတော့သက်သာအဲ့တော့အေးဆေးပဲကိုဘွားကိုဖက်သန်းလာနေညီမလေးကဂုံတုဘယ်နှခုနဲ့အောင်တာဟုတ်လားအဲ့ဂုံတုတစ်ခုမှပါဘူးဟုတ်တယ်အဲ့ဂုံတုအများကြီးပါတယ်ပြောတယ်တဒန်းပဲတက်တာဂုံတုတစ်ခုမှပါတယ်ပြောတယ်တဒန်းပဲတက်တာဟမ်တနည်းအောင်ဗန္ဒန်းတည်းရတနေ့အောင်နှစ်တန်းတက်ရင်ကျောက်ကငါအဲ6ဝါသားလုံးဂုံလူပအောင်လုပ်လိုက်တန်းနဲ့တက်ရတာချင်းတူတူပင်ပန်းနေလို့ကျုပ်ဆော့နေတဲ့ချင်းသူမဆော့အောင်ကျုပ်ဘောလုံးကသူမကန်အောင်ညောင်ကျုပ်တချင်းဆိုးနေသူမဆော့အောင်လို့ကိုလို့ရှင်သားလည်းလောက်ရသေးတယ်အတန်းနဲ့တက်ရသေးပြီဘောလို့ဟမ်အဲဘယ်ဂုံလူမှမပါတဲ့လူကဒီနေ့ဆရာဖြစ်တယ်ရှင်းလားဘုံလူပါတဲ့လူအောင်စာအုပ်ပုံထဲမှာခုချင်ဒီအိတ်နေလို့သဘောပေါက်လားပါပါရှင်ရောကျင်းတတ်လားကျင်းပါပါစာစာစာတစားစားနဲ့စာတစ်ခုတည်းပြီးတာမဟုတ်ဘူးစာသင်တာပါတတ်ဖို့ကျင်းပါပါအဲ့ဒီဖြီလေးလည်းပြီးကြပါဦးခင်ဗျာဘယ်တန်းအောင်မလဲမေးတာတဲ့သူ့အစ်စ်တန်းအတွေးခေါ်အချစ်စာရိတ်တာဘယ်လောက်မြင့်မားလာပါလဲဒါကြည့်ပါရှင်းလားအတန်းမြင့်လာလေလေစာရိတ္တမြင့်မားလာလေဖြစ်ကွာခမရတို့ကအတန်းကြီးလာလေပျက်စီးလာလေအရှင်ဗျာအတန်းကြီးရင်မနိုင်တော့ဘူးလေအဲ့ဒါငယ်တော့ကပညာတတ်အောင်သင်မပေးလို့လို့ပြောရတယ်တတိဒီကျုပ်ရှိလာပြောကျုပ်လိုလူမျိုးရှိလာပြောတော့ခမရတို့အချက်ကွဲပါရှင်ဗျာတဲ့ခုခေတ်ကလေးတွေကမလွယ်ဘူးဗျာတဲ့အဲ့ကလေးတွေဘယ်သူမွေးထားလို့လို့ပြောမိမအသုံးမကျလို့သားသမီးအသုံးမကျဘူး။ပါပါဗျာ။ဆရာအစင်မပြေလို့ကျောင်းသားတွေပျက်စီးနေတာ။ပါပါဗျာ။ဘာမှကလေးတွေပြစ်တင်စရာအကြောင်းမရှိဘူး။ရှင်းလား။ရှင်းပါဗျာ။ဘာအားနည်းနေလဲ။ပညာအားနည်းနေ။ဘာနဲ့လဲ။ပညာအားနည်းနေ။အဲ့တော့ခင်ဗျားတို့အတွက်အဆုံးမပေးပါဘူးလို့လေ။ပညာပါဗျာ။သာဝရလက်တွဲပေါ်ပါ။ပါပါဗျာ။ရှင်းသလား။ရှင်းပါဗျာ။ကောင်းပြီ။အဲ့တော့နောက်ဆုံးမိန်းကွန်းတစ်ခုအဲ့ဒီမိန်းကွန်းကချစ်တတ်ဆုံးလူသားကိုဖော်ပြပေးမယ်စကားကိတ္တသာဘိရတောပိဇောသဗ္ဗဒုက္ခပမုစတိတိအရှင်ဘုရားဘုန်းတော်ကြီးလာတော်မူသောမြတ်စွာဘုရားပုဂ္ဂိုလ်တ attva သည်အဘယ်အရာ၌မွေ့လျောသည်ဖြစ်၍အလုံးစုံသောဆင်းရဲဒုက္ခအပေါင်းမှလွတ်မြောက်နိုင်ပါသနည်းဘုရားဆိုတော့အခုခင်ဗျားတို့ကျုပ်တို့ဟာတန်တရာထဲမှာလေမနေကြရအောင်လားခုနသာသနာ့ဘတရားဆိုတာသာသနာ့ဘလမ်းတလမ်းရှိတယ်လို့မပြောဘူးလားပြောပါရဲ့ဒုက္ကတိလမ်းရဲ့ဒုက္ကတိလမ်းရဲ့ဒုက္ကတိဒုက္ကတိဆိုတာခိုင်မြဲတဲ့လမ်းနေလားမခိုင်မြဲတဲ့လမ်းနေလားအဲ့တော့ဒုက္ကတိပြီးရင်ဒုက္ကတိဒုက္ကတိပြီးရင်ဒုက္ကတိသွားအရှိန်ကုန်တော့ပဲပြန်ရောက်ဒုက္ကတိသွားခံရတဲ့အကုသိုလ်ပုံရင်ပဲပြန်ရောက်အဲဒုက္ကတိတလဲဒုက္ကတိတလဲတန်တရာဘာဖြစ်လဲတန်တရာလေနေရင်ဘာသစ္စာတန်တရာတရားလို့ order ပြီးတာတန်တရာမှာကျင်းနေနေတာ32ဘုံမှာခန္ဓာဘယ်နှပါးပါပါခန္ဓာ၅ပါးယုတ်တရားနဲ့တန်တရာအယုတ်နှပါးသည်မြဲသောတရားလားမမြဲသောတရားလားမမြဲသောတရားကိုပိုင်သလားမပိုင်ဘူးလားအားလုံးကဖြစ်ပြီးရင်ဘာသစ္စာဒုက္ခသစ္စာအဲ့တော့ဒီဒုက္ခသစ္စာထဲမှာလေနေအောင်လုပ်တာသည်ကိုယ့်ကိုယ်ကိုချစ်တယ်လို့လားမချစ်တယ်မချစ်ဘူးပါဘာဖြစ်ဒုက္ခထဲမှာလေနေအောင်လုပ်ရမှာလားဒုက္ခကလွတ်အောင်လုပ်ရမှာသောတလမင်းကြီးကမေးပြီအရှင်မယားကတပည့်တော်စဉ်းစားမိတာကကိုကိုကိုအမှန်တကယ်ချစ်တဲ့သူသည်ကာယကံကုသိုလ်ဝစီကံကုသိုလ်မနေကံမနောကံကုသိုလ်ကံပြူတိုင်းကုသိုလ်ပြုတဲ့လူမှက
ိုကျိုးစီးပွားကိုပို့တကယ်ဆောင်းနိုင်တဲ့ပုဂ္ဂိုလ်ကိုချစ်တဲ့လူလို့တပည့်တော်မြင်နေဖျားဟုတ်ကလားယေကာယကံဝစီကံမနောကံလှုပ်တိုင်းလှုပ်တိုင်းမှာဒုစရိုက်တရားတွေနဲ့အချိန်ကုန်တဲ့လူဟာကိုယ့်ကိုယ်ကိုချစ်သူလားနှစ်သူလားချစ်သူပါဗျာဒီလိုမြင်ပါတယ်ဘုရားဆိုတော့မြတ်စွာဘုရားကသာဓုမင်းကြီးသာဓုသာဓုမဟာရာဇသာဓုမြတ်စွာဘုရားဒါမှန်နေတဲ့ကိုယ့်ကိုယ်ကိုချစ်တဲ့လူဆိုတာတကယ်ချစ်တဲ့လူဆိုတာတကယ်ချစ်ရင်ကိုယ်ကျိုးစီးပွားကိုဆောင်နိုင်ရမှာကျိုးစီးပွားဆောင်နိုင်တဲ့လူဆိုတာကုသိုလ်ရွေးလုံမလားအကုသိုလ်ရွေးလုံပါဘုရားကုသိုလ်ရွေးလုံပါဗျာအဲ့တော့အကုသိုလ်ရွေးလုံပြီဆိုကိုယ့်ကိုယ်ကိုချစ်တတ်တဲ့လူလားမချစ်တတ်တဲ့လူချစ်တတ်တယ်ဘုရားဗာမဲ့တယ်ချစ်တတ်တယ်ဘုရားရှင်းသလားချစ်တတ်တယ်အဲ့ဒီထဲမှာကဒကာကြီးတဲ့အချစ်ဆုံးလူသားဆိုတာဗာလေချစ်ဆုံးလူသားဆိုတာဒုက္ခတော်ထဲမှာပဲလည်မလားဒုက္ခလွတ်ရအောင်လုပ်ဒုက္ခလွတ်ရအောင်ပါဗျာပညာနဲ့ဆုံးမကြည့်လိုက်တော့32ဘုံမှာဗာသစ္စာဒုက္ခသစ္စာ32ဘုံမှာဘယ်ဘုံရရဗာသစ္စာဒုက္ခသစ္စာသင်သာရမလားဆင်းရဲရမလားဆင်းရဲပါဘူး။ဒါပြီချစ်တတ်ဆုံးလူသားတွေ32ဘုံထဲမှာနေမလားလွတ်မြောက်အောင်ကြိုးစားမလား။လွတ်မြောက်အောင်ကြိုးစားပါဗျာ။အချစ်ဆုံးလူသားဆိုတာဘာလို့လို့ကံသိမ့်အောင်လုပ်ရမလဲ။မှန်ပါဗျာ။ဘာသိအောင်။မှန်ပါဗျာ။ကံသိအောင်ဆိုတော့သတိထား၊ဝိရိယစိုက်၊ပညာနဲ့ကြည့်ပြန်ပြော။သတိထား၊ဝိရိယစိုက်၊ပညာနဲ့ကြည့်။ရှိတာခင်ဗျားတို့ခန္ဓာဘယ်နှပါ။မှန်ပါဗျာ။ငါဘာချင်းချုံရင်ယုတ်တရားနဲ့ယုတ်နဲ့အာလုံးစီဖြစ်ပြီးတော့မြဲသောတရားလားမမြဲသောတရားလားဘာသစ္စာဒုက္ခသစ္စာပါဗျာဖြစ်ပြီးပြတ်တာဘာသစ္စာဒုက္ခသစ္စာဒီကဲကိုယုတ်ကိုချင်းတာမြဲသလားမမြဲဘူးလားမြဲပါဘူးဗျာချိန်တိုင်းဖြစ်ပြီးတော့မြဲပါဘူးဗျာကိုယ်နဲ့လေးတွေရောမြဲသလားမြဲပါဘူးဗျာဖြစ်ပြီးတော့မြဲပါဘူးဖြစ်ပြီးပြတ်နေတာဘာသစ္စာဒုက္ခသစ္စာအဲ့တော့ဖြစ်ပြီးပြတ်တာတော့ဆင်းရဲတဲ့တရားမရှိတော့ဒီဆင်းရဲတရားတွေမှာပဲနေမလားဆင်းရဲလို့အောင်လုပ်မလားဆင်းရဲပါဘူး။ဒါပြည့်ပြည့်ပါသစ္စာ။ဒုက္ခသစ္စာ။သိတဲ့ဉာဏ်ကဒုက္ခသစ္စာနဲ့မှန်မှန်ကန်ကန်သိအောင်ဒီကံကြံဝိရိယနဲ့အားထုတ်လိုက်တဲ့ခါကျတော့ခန္ဓာအကြောင်းအမှန်မသိဘူးလား။သိပါရဲ့။သိသွားရင်32ဘုံမှာဘယ်ဘုံရရင်ကောင်းလဲ။ဘယ်ခန္ဓာရရင်ကောင်းလဲ။အဲ့တော့ဘယ်ခန္ဓာမှမလို့ကျင်တော်ဘူးဆိုရင်သမှုရိယမသိဘူးလား။သမှုရိယသိရင်တောင်ဒုက္ခလာစရာကြောင်းမရှိပါဘူး။အဲ့ဒါရှစ်တဆုံးအဲ့တော့ချစ်တတ်ဆုံးလူဖြစ်ချင်ဘယ်ရောက်အောင်လုပ်ရလဲ။အဲ့တော့မြတ်စွာဘုရားကဖြေပြီ။ချစ်တာတဲ့နိဗ္ဗာန်ံပိရတောမစ္စောနိဗ္ဗာန်၌မွေလျော်သည်ဖြစ်၍သဗ္ဗဒုက္ခပမုစ္စတိတိအလုံးစုံသောဒုက္ခဆင်းရဲမှလွတ်မြောက်၏။နိဗ္ဗာန်မှာမွေလျော်တဲ့စိတ်နဲ့ထာဝရကြိုးစားနေတဲ့လူဟာဒီဒုက္ခကလွတ်မြောက်တယ်။ရှင်းမလားရှင်းပါပါအဲ့တော့ဘယ်မှာမွေးလျော်တဲ့စိတ်ရှိရမလဲနိဗ္ဗာန်မှာမွေးလျော်တဲ့စိတ်အဲ့တော့နိဗ္ဗာန်မွေးလျော်တဲ့စိတ်ရှိဖို့ဆိုတာလက်ရှိခန္ဓာဒုက္ခမမြင်ပဲနဲ့ရပါမလားမရပါဘူးအဲ့တော့လက်ရှိဒုက္ခလက်ရှိခန္ဓာကြီးကိုစစ်ဆေးကြည့်လိုက်တော့ဘယ်ခန္ဓာကြီးကြီးရှိတာယုတ်တရားနဲ့မမြင်ပါဘူးအဲ့ဒီယုတ်နံအားလုံးဒီပြဲသောတရားလားမပြဲသောတရားလားမပြဲသောတရားအဲ့တော့မမြဲဘူးလို့အနိစ္စလို့သိတာပညာနော်အနိစ္စပညာဒုက္ခပညာအနတ္တပညာအဲ့ဒီပညာနဲ့ကိုယ့်ကိုယ်ကိုဆုံးမရင်ဘယ်ရောက်နိုင်လဲ။ရှင်းသလားလေ။ဒါဖြင့်နိဗ္ဗာန်လမ်းဆိုတာရှိမရှိ။ရှိပါတယ်ခင်ဗျာ။နိဗ္ဗာန်ရောက်နိုင်မရောက်နိုင်လဲ။ရောက်နိုင်ပါခင်ဗျာ။ရောက်နိုင်တဲ့လမ်းရှိတယ်လို့ယုံကြည်ထားတာကတရားတရားအဲ့ဒီတရားကိုထာဝရလက်တွဲပေါ်ဖြစ်ထား။ဘယ်သူနဲ့ဆုံးမ။ရှင်းပါတယ်ခင်ဗျာ။ဒီလုံလုံရင်ဒုက္ခတိရောက်လိမ့်မယ်။ဒီလုံလုံရင်ဒုက္ခတိသွားလိမ့်မယ်။ဒီလုံလုံရင်နိဗ္ဗာန်ရောက်လိမ့်မယ်လို့ဘာနဲ့ခွဲကြမလဲ။ရှင်းပါတယ်ခင်ဗျာ။ရှင်းနေတော့ပြီးတော့ဘယ်ရောက်အောင်လုပ်အောင်နိဗ္ဗာန်ရောက်အောင်ပါဘုရားအဲ့တော့ဒုက္ခတိလောက်နဲ့ခြေနှက်ကြမလားနိဗ္ဗာန်ရောက်အောင်သွားမလားနိဗ္ဗာန်ရောက်အောင်ပါအဲ့တော့ကျွန်တော်တို့သာသနာပါဒလားသာသနာတွင်သာသာသနာတွင်သာအစ်စ်တို့ရဲ့ပန်းနိုင်ဒီပါလေနိဗ္ဗာန်ရောက်အောင်ပါဘုရားအဲ့တော့မှမင်းကြီးတဲ့အချစ်တက်ဆုံးလူသားဟာကိုယ့်ကိုယ်ကိုဘယ်ရောက်အောင်ဆောင်ကျင်းနိုင်ရလဲနိဗ္ဗာန်ရောက်အောင်ပါခြေနှက်သလားနိဗ္ဗာန်ရောက်အောင်ပါဘုရားဘသူချစ်တတ်ဆုံးလဲဆိုတာသိဘူးလားသိပါတယ်ခင်ဗျာအဲ့တော့လူဖြန်းတာနတ်ချမ်းတာလောက်ရီမှန်းပြီးလုံနေရမှာလားနိဗ္ဗာန်ရီမှန်းပြီးလောက်ရနိဗ္ဗာန်ရီမှန်းပြီးလောက်ဘာနဲ့လုံအရင်ကြီးတွေမမေ့နဲ့ခင်ဗျားတို့ကြိုးကတရားပွဲသိမ့်တော့မှဒါမိတ်ပြီးပြန်သွားရင်ဘာလက်လက်ကင်မပါပဲပြန်သွားလိမ့်မယ်ဘာနဲ့ရင်းရမလဲညပြောဒါဖြင့်နေတိုင်းကာယကံဝစီကံမရောကံမလုပ်ဘူးလားမလုပ်ပါဘူးအတိတ်ကံမျောနေရမလားအခုကံနဲ့ပြီးအောင်လုပ်ရမလားမလုပ်ပါဘူးကံလုံတိုင်းဘာနဲ့ဆင်ကျင်
ဘသူနဲ့ပြင်ဒါပေကလုံတိုင်းလုံတိုင်းတန်စရာလင်အောင်လုံမလားတန်စရာလွတ်အောင်လုံတန်စရာပါဘာဖြစ်ကာယကံလည်းဖြစ်ပြီးရင်ဝစီကံလည်းဖြစ်ပြီးရင်မနောကံလည်းဖြစ်ပြီးရင်ကဲဖြစ်ပြီးပြတ်တာဘာသစ္စာတိတဲ့ဉာဏ်ကသိတာကနောက်ခန္ဓာမလာတာကသစ္စာဘယ်နှချက်ကအေးငယ်တို့သစ္စာလေးချက်တပြိုင်တည်းကိုင်မှသာလျင်သံသရာဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမေ့မလျော့မပေါ့ဆာသောတတိမလျှော့သောဇွဲလုံးလဝရိယလက်ကင်ထားပြီးတော့အချစ်တက်ဆုံးသူတွေဖြစ်ကြပါစေလို့တိုက်တွန်းရင်းနဲ့ဒါကြစို့အာမင်ကဲ15မိနစ်လောက်ချစ်ကြည့်ရင်မကောင်းဘူးလားကောင်းပြီအဲ့တော့ကိုကိုကိုဘယ်လောက်ချစ်တယ်ဆိုတာသက်သေပြအောင်15မိနစ်ဖျားထုံးအရိယာဘုံပြင်ပါဒီမင်းခွေးထိုင်တိုင်းလူတုပ်ထိုင်တိုင်းနှစ်သက်သလိုထိုင်သို့သောခါမမထံကောင်းမမထံလက်ဘွားနှစ်ဖက်ရှင်းလက်မထွေခြင်းထိတာနေမလင်ခွေထိုင်ထိုင်ဒူးတုပ်ထိုင်ထိုင်နှစ်သက်သလိုထိုင်သို့သောခါမမထာကောင်းမမထာလက်ဘောနှစ်ဖက်ရှင်းလက်မထိတ်ခြင်းထိထားမယ်ပြီးရင်အရိယာဘုမြတ်တပြီဆိုရင်မျက်လောလေးချနာသီးဆုံးမှာတတိကလေလေးဖြည်းဖြည်းမှန်မှန်ရှုမယ်ဖြည်းဖြည်းမှန်မှန်ပြန်ထုတ်ဝဝရှုမယ်ဝဝထုတ်မယ်စိတ်မပြန့်လွင့်ပါစေနဲ့မတွေ့ရပါစေနဲ့ဒီ15မိနစ်ခြေတွင်းမှာတာယေသမီးရေးစီဝါရေးလူမှုရေးနိုင်ငံရေးကိစ္စဝါဝါလစ်လူရှုမိမိခန္ဓာအရှိတရားနဲ့ဉာဏ်သိကိုက်အောင်ကြိုးစားပဒီကတပါတတိလည်းမလုပ်ပါစေနဲ့စိတ်မပြတ်လည်းပါစေနဲ့အတွေ့ပါစေနဲ့ဒီနေ့ဟောခဲ့ကြနာခဲ့ကြတဲ့တရားတော်တွေကိုအနည်းချုပ်ပြန်ပြီးတော့ဦးစင်ကပြောပါမယ်တရားကောင်းစဉ်ကဘယ်သူအချစ်တက်ဆုံးလဲဟုတ်ပါလောကလူသားတွေအားလုံးဟာအမှန်တကယ်တော့ကိုယ့်ကိုယ်ကိုချစ်ကြတဲ့တတ္တဝါတွေကြီးပါပဲအတ္တသမပေမာနတ္ထိလို့ဆိုတဲ့အတိုင်းမိမိချက်ချရတယ်လို့ဆိုတာမရှိပါဘူးသို့တော့ချစ်တတ်သူနဲ့မချစ်တတ်သူကောသလမင်းကြီးကသူကတော့နန်းတော်ထဲမှာမိဖုရားပေါင်းစုံနဲ့ပြောနေတဲ့ပုဂ္ဂိုလ်ဆိုတော့အချစ်ကိစ္စတွေပဲသူစဉ်းစားတယ်။ဒါပေမဲ့ဒီနေ့စဉ်းစားပုံလေးကအလွန်ကောင်းပါလေ
နန္ဒရေမနေတယောက်ထဲနေရင်းနဲ့သူစဉ်းစားလိုက်ပြီကိုကိုကိုချစ်တတ်တဲ့လူဆိုတာဘယ်လိုလူမျိုးလဲတချို့ကကိုကိုကိုချစ်တယ်လို့ပြောပြီးတော့ကိုကိုကိုဒုက္ခရောက်အောင်လုပ်နေကြတယ်ကာယဒုစရိုက်တွေဝစီဒုစရိုက်တွေမနောဒုစရိုက်တွေဒုစရိုက်တရားဆိုတာကဒုမကောင်းတဲ့စရိုက်အချင်းမကောင်းတဲ့အချင်းဟာမကောင်းတဲ့အကျိုးကိုပဲပေးမှာအဲ့ဒီအတ္တတရားဟာပညာဒါကြောင့်လက်သန်းကမေးတယ်အရှင်ဘုရားပုဂ္ဂိုလ်သတ္တဝါတို့ရဲ့အဖို့ဟာဘာလို့လဲဗာလိအဘေအရာသီလို့ပြောတာဓမ္မဟုတ်ပြီအဘေအရာသီပုဂ္ဂိုလ်သတ္တဝါတို့ရဲ့အဖို့မွန်ဖြစ်မှသလဲဘုရားသတ္တံဒုတိယပုရိသတ္တဟောတိသရပုရိသတ္တသတ္တဝါတို့ရဲ့ဒုတိယအဖို့မွန်ဆိုတာသတ္တတရားပဲကွာယုံကြည်ချက်ကအဖို့မွန်ပဲယုံကြည်ချက်ကင်းမဲ့နေတဲ့ဘဝဘဝပြက်နေတာနဲ့အတူတူပဲဘဝသိနေတာနဲ့အတူတူပဲသူ့တွေ့ဥတ္တိယမရှိဘူးအဆုံးပန်းနိုင်ရှိလမ်းပြောက်အဲ့တော့အကုသိုလ်ဒုစရိုက်တွေနဲ့အချင်းကုန်နေတာကိုကိုကိုမချစ်လို့ပဲကုသိုလ်တရားဘာပဲလုပ်လို့သာသမီနဲ့ပဲပြောပြောဝိပဿဆွေမျိုးသားနဲ့ညာရကာတွေနဲ့ပဲဆူဆူမဝင်ကျင်နဲ့ပဲဆက်ဆံဆက်ဆံဒုစရိုက်တရားတွေကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်ဆိုတဲ့ကာယကံကုသိုလ်ဝစီကံကုသိုလ်မနောကံကုသိုလ်စကားပြောတိုင်းကုသိုလ်ဖြစ်အောင်ပြောမယ်စိတ်ကကြံတိုင်းမှာကုသိုလ်ဖြစ်အောင်ကြံမယ်လက်ကလှုပ်တိုင်းမှာကုသိုလ်ဖြစ်အောင်လုပ်မယ်ဒါဆိုရင်ဒါကိုကိုကိုချစ်တဲ့လူပဲဒါကမှအမှန်တကယ်ချစ်တဲ့လူလို့တပည့်တော်ဒီလိုစဉ်းစားလို့ရတယ်ဒါကောသလမင်းကြီးကနန်းတော်ထဲမှာသူ့ဟာသူအဖြေထုံးပြီးတော့ကြည်ကြည်နတ်နတ်ကြည်ပြောပြောရှင်ရှင်ကြီးမြတ်စွာဘုရားထံသွားပြီးရှောက်ထားပုံပြလို့ဝတ္ထုလို့နားထောင်ကောင်းအောင်ပြောရင်ကောသလမင်းကြီးနန်းပြတ်သက်ထက်ကနေပြီးတော့တယောက်ထဲမင်းဦးရင်ကိုကြူကြီးကြည်ရင်စိတ်ကူးရင်လေဒီလိုပြောမှာပေါ့ဖွဲ့ဖွဲ့ရရသူစိတ်ကူးတယ်မှာကိုကိုကိုချစ်တယ်လို့ဆိုတာဘယ်လိုမျိုးလဲကိုကိုကိုမုန်းတယ်သူဆိုတာဘယ်လိုမျိုးလဲကိုကိုကိုချစ်တတ်သူမှန်ရင်ကိုကိုကိုဆောင်းလျှောက်သူဖြစ်ရမယ်ကိုကိုအကျိုးပြုသူဖြစ်ရမယ်ချစ်တဲ့လူဆိုတာကိုချစ်တဲ့လူကိုအကျိုးရှိတာအောင်မြင်တာချမ်းသာတာဖြစ်ထွန်းတာဒါကိုအလိုရှိတယ်ဒါကြောင့်တကယ်ချစ်တဲ့လူမှန်ရင်အကျိုးဆောင်နိုင်ရမယ်အဲ့တော့ကိုကိုကိုချစ်ပါတယ်လို့ပြောပြီးတော့ကာယဒုစရိုက်တွေဝစီဒုစရိုက်တွေမနောဒုစရိုက်တွေလုံနေတာချစ်ရမရောက်ဘူးကိုကိုကိုချီးတရားသူစရိုက်ဝစီသူစရိုက်မနောသူစရိုက်တွေနဲ့ဘုဘဝကိုမြင့်တဲ့မြင့်တင့်တဲ့တင့်အောင်ကြိုးစားမှာပေါ့ဆိုတော့သူတိတ်ပျော်သွားတယ်အဲ့ဒီဖြေရတယ်။ဒါနဲ့မြတ်စွာဘုရားထံပြေးကောသလမင်းကြီးကမြတ်စွာဘုရားကိုသိချစ်တာ။ဘာလို့ချစ်တယ်လဲဆိုတော့မြတ်စွာဘုရားကသူ့တဲ့ဘုံကံကြီးမားတဲ့ပုဂ္ဂိုလ်အကိရိရှင်ဘီဝန်လည်းပဲဆက်နေမယ်ဆိုရင်စัจ जा မင်းကြီးဖြစ်မယ်ပုဂ္ဂိုလ်သူတို့အားလုံးရဲ့အချက်ကိုရောက်သွားမှာဥပရိအဖြစ်လည်းသူတစ်အများကြီးတည်းဉာဏ်ပညာအဖြစ်လည်းသူတစ်အများကြီးတည်းဘုံကံအဖြစ်လည်းသူတစ်အများကြီးတည်းအဲ့တော့သူနဲ့မင်းမျိုးချင်းနဲ့အတူတူအသက်အရွယ်ချင်းနဲ့အတူတူဆိုတော့တင်းပြီးတော့လေးစားတာမြတ်စွာဘုရားကိုလေးလေးလက်စားစားမျက်မျက်နုံနုံချစ်တော့ဒီနေ့သုံးကောင်းလို့မရောက်ရောက်အောင်သွားနေတာမြတ်စွာဘုရားကြောင်းတော်ကိုသတိရတိုင်းသွားတယ်လို့ပြောအောင်ခုလည်းတရားလေးရတော့မြတ်စွာဘုရားထံပြေလျှောက်တယ်ပြေလွတ်သွားပြီးတော့အရှင်ဘုရားနဲ့တပည့်တော်စဉ်းစားမိတာဒီလိုဒီလိုဘုရားဆိုတော့မြတ်စွာဘုရားကအေးအဲ့ဒါအမှန်ပဲချစ်တဲ့လူဆိုတာကိုယ်ချစ်သူရဲ့အကျိုးစီးပွားကိုဆောင်နိုင်ရမယ်အဲ့တော့မြတ်စွာဘုရားကချစ်တဲ့ဆုံးလူသားဆိုတာကတော့ကွာဒုက္ခတိဒုက္ခတိဆိုတာမမြဲသောဘဝမမြဲသောအကျိုးပဲဒုက္ခတိလည်းမမြဲဘူးဒုက္ခတိလည်းမမြဲဘူးတကယ်ပညာရှိပိုင်ရင်တကယ်ချစ်ရင်တန်တရာလွတ်အောင်ကြိုးစားမှာပေါ့အ
chitta song du da so la dukkha nyin gao lut de tu be nya sa phya ga pyan pi lo so pa ma le a lo a ni ti ya lo ne nat tan mi de mi kon ne shin phya tattawa de ko bdu ga so ma ma le phya be ti ya ga so ma ma le kain tu sei nan pat ta ta ti be ti ya ga a shin phya tattawa de ko so ma ma le phya pinya se nan pat ta ta ti ya shi natayi pinya gao so a chang chu aman man ko viban tat de pinya ga da ni tattawa ko so ma pe nai ni a lo pinya shi de lu ne ma shi de lu a di ma kwa twa ni pinya ma shi de pogo ga tu ko lan nyu pya me thain chang pe me de ma pe me tiya ma shi do thin ya sai na pinya shi man yin a chu si bwa ko yue che da ya viban da ya တွေး ခေါ် တရ ဒါ လေး ပဲ အဲ့ တော့ မှ နောက် ဆုံး မြတ် စွာ ဘုရား ကို မေး တယ် မေး ကို သိက္ ကောင် သဗ္ဗ ကိတ္တ သာဘိ ရတော် မစ္စော သဗ္ဗ ဒုက္ခ ပမုဇ္ဇတိ တိ ပုဂ္ဂိုလ် သတ္တဝါ တို့ သည် အပေ အရာ၌ မွေ လျော် သည် ဖြစ် ၍ အလုံး စုံ သော ဆင်းရဲ ဒုက္ခ မှာ လွတ်မြောက် နိုင် ပါ သလဲ ဘုရား မြတ် စွာ ဘုရား ရှင်းရှင်း လေး ပဲ ပြော တယ် နိဗ္ဗာန် ဘိ ရတော် မစ္စော သဗ္ဗ ဒုက္ခ ပမုဇ္ဇတိ တိ နိဗ္ဗာန် မှာ မွေ လျော် တိ ဖြစ် ၍ အဲ့ဒီ တत्त्व ဟာ နိဗ္ဗာန် ကို ပျော် မှ တဲ့ ဒုက္ခ ကလွတ် မှ တဲ့ ဆိုတော့ နိဗ္ဗာန် ဟာ အလို ရှိ အပ် တပုတ် အတောင့် တပ် အပ် ဆုံး အရောက် တင့် ဆုံး အရာ ပဲ နိဗ္ဗာန် တဲ့ မြင့်မြတ် တာ မ ရှိ ဘူး စင် ကြယ် တာ မ ရှိ ဘူး ငြိမ်း ချမ်း တာ မ ရှိ ဘူး လို့ ပြည့်ပြည့် စုံ စုံ မှန် မှန် ကန် ကန် ယုံ ကြည် သက် ဝင် ထား တဲ့ သပုတ်ကို နိဗ္ဗာန် ကို တကယ် ကို မွေ လျော် တဲ့ ပုဂ္ဂိုလ် မှ တာ လျှင် နိဗ္ဗာန် ရောက် မယ် အဲ့တော့အလုံးပရောဂမ်တို့ပြထားရမှာနော်သုံးသက်တဲ့ဘုံမှာကျင်လည်နေကြသည်တည်း၍ဟာဒုက္ခတိပဲရောက်ရောက်ဒုက္ခတိပဲရောက်ရောက်သစ္စာဆိုင်အောင်ပြောရင်သင်္ခါရဒုက္ခတွေပဲရှိတယ်သင်္ခါရဆိုတာအဖန်ပန်ပြုတ်ပြင်နေရတယ်ဒုက္ခသစ္စာကြီးတသက်ပဲရှိတယ်အဲ့ဒီဒုက္ခသစ္စာကြီးကိုယုံကြည်မုံကြီးကြီးဝေခြင်းနဲ့သူပညာနဲ့ထုတွင်းသိမြင်သွားတော့မှ ဒုက္ခကလွတ်မြောက်ရနိဗ္ဗာန်ကိုမွေ့လျော်ပျော်ပိုက်အဲ့တော့နိဗ္ဗာန်ကိုတကယ်လူချင်းရင်တကယ်ရတယ်တကယ်လူချင်းသူမှရလိမ့်မယ်လို့ဒါလေးမှတ်ထားပြီးတော့အဲ့ဒီနိဗ္ဗာန်လမ်းကိုရှောက်လမ်းမယ်ဆိုရင်ကိုယ်ပိုင်အရင်ဒီလူတိုင်းမှာခွင့်ရရှိပါလိမ့်အဲ့ဒါပါလေကံနေ့စဉ်ကိုပြုတ်နေတဲ့ကံအဲ့ဒီကံသည် အတိတ်ကြောင့်ဖြစ်တာလည်းမဟုတ်ဘူးအလိုလိုဖြစ်လာတာလည်းမဟုတ်ဘူးပဲဘုရားသခင်ကမှဖန်ဆင်းတာလည်းမဟုတ်ဘူးကိုယ်တိုင်လုပ်တာကိုယ်တိုင်ကိုကိုကိုကုသိုလ်စိတ်ကလေးမွေးပြီးကုသိုလ်ကံလုပ်လို့ရမလို့အကုသိုလ်စိတ်မွေးပြီးအကုသိုလ်ကံလုပ်လို့လည်းရတယ်ဘယ်သူမှပြုတ်မိမိမှုဆိုတာဒါပါပဲတရားရဲ့အနှစ်သာရကတူတော့အကျိုးပေးမယ်တူတော့အကျိုးပေးမယ်ဆိုတဲ့တရားကိုယုံကြည်ရင်ပညာနဲ့
ပညာနဲ့ဆုံးမပြီးတော့အရင်လေးဖြစ်တဲ့ကံရဲ့ဉာဏ်ရဲ့ဝိရိယရဲ့အသိဉာဏ်ရှိတဲ့လူသားမှန်ရင်အကောင်းကိုရွေးချယ်တတ်ရတယ်အမှန်ကိုရွေးချယ်နိုင်ရတယ်အကောင်းအမှန်အကျိုးအပြစ်ကိုသိရှိသူမှဉာဏ်ရှိသူလို့ခေါ်တယ်အဲ့ဒီကံအရင်လေးဉာဏ်အရင်လေးနဲ့လုံလဝိရိယစိုက်ထုတ်ကြိုးစားရင်နိဗ္ဗာန်ဆိုတာခရီးမဝေးအနည်းလေးပဲအားလုံးနိဗ္ဗာန်ဟာခရီးမဝေးအနည်းလေးပဲအလုံးစိတ်ထဲမှာစူးစူးနစ်နစ်မှတ်သားပြီးတော့ဒီဘဝဟာငါတို့ဟာနိဗ္ဗာန်ကိုရောက်ထိုက်တဲ့လူသားတွေပြီးပြီနိဗ္ဗာန်နဲ့လက်တကမ်းရောက်နေတဲ့ပုဂ္ဂိုလ်တွေထိုက်တန်တဲ့ဘဝရအောင်မယူနိုင်ဘူးဒုထက်ရှုံးတယ်လို့မရှိဘူးဗုဒ္ဓသာသနာတော်နဲ့လည်းမတွေ့နိဗ္ဗာန်အကြောင်းလည်းမသိလို့မရဘူးသူတို့အတွက်ဘာမှမဆန်းဘူးဘာလို့ဆိုတော့သူတို့ကနိဗ္ဗာန်ရဖို့လူဖြစ်လာတာဟုတ်ဘူး။ခမည်းတော်ကျွတ်တို့ကနိဗ္ဗာန်ရဖို့လူဖြစ်လာတာဖြစ်တဲ့အတွက်ကိုတံကိုကိုသိပါ။ပညာစေနံပတ္တတိအဲ့ဒီအကောင်းဆုံးဝေဘာတတ်တဲ့ပညာကသတ္တဝါတွေကိုအဆုံးမပေးမှဖြစ်ပါလေ။တတ
ติเล่มลบมาซะဒီတာပါဗတိလက်မလွတ်ပါစေနဲ့အကြခင်ချိန်တွင်းမှာတရားချပါမယ်တရားချတဲ့အခါမှာတရားချခြင်းနဲ့စိတ်ကလေးကနန္တရားတရားချလိုက်တဲ့ယုတ်တရားယုတ်နံတစ်ခုကိုညာတစ်ခုနဲ့ဆင်ခြင်ပြီးတော့တရားချပေးပါအားလုံးတရားချပေးနိုင်ပါပြီအားလုံးတရားချပေးနိုင်ပါပြီအားလုံးပြာချပေးနေတယ်ပြယောဂီများလုံးတရားချပြီးနောက်ဘုရောတို့ဝေငှထားတဲ့ဆာရွက်ကလေးတွေထဲမှာအန္တရာယ်ကင်းသစ္စာဆိုတာပါပါတယ်အဲ့ဒီဆာရွက်ကိုချီပြီးတော့ဦးစင်းတဲ့တပြိုင်နဲ့သစ္စာပြုရရမှာပါပါပြီအဲ့တော့လောကအနေမှာကတ္တုံပါဘိဆိုင်ရောက်နေကြသူများယံသူမျိုး၅ပါးဘိကျရောက်နေကြသူအပေါင်းတို့အားဘေးဒုက္ခအန္တရာယ်အသွေးသွေးမှကင်းဝေးလွတ်မြောက်ကြစေကြောင်းကရုဏာရှိရှု၍သစ္စာပြုကြပါစို့ဘဝတော်တံအစီဘုံတော်ဒိဋ္ဌောလောကံတကူဝိတုဣတိနာသစ္စာဝစီမံဒုက္ခမုစံဒုပါဏိနောမြတ်စွာဘုရားသည်ဘဝရေကိုကုမြောက်ပြီးပြည့်၍လောကီအဆုံးသို့ရောက်၍လောကကိုတည်သောပုဂ္ဂိုလ်သည်အကယ်၍ခြင်းအားဤကဲ့သို့ဖြစ်သည်ရှိသောဤမှန်သောသစ္စာစကားကိုဆိုခြင်းကြောင့်သတ္တဝါအလုံးတို့သည်ဆင်းရဲဒုက္ခအပေါင်းမှာဧဝေလွတ်မြောက်နိုင်ကြပါစေကုန်သတည်းယရိဒန်ဤကမောကေဘောမောဖောစိစံဒီကံဒုက္ခဧတိနာသစ္စာဝဇိနာဒုက္ခမုံစံဒုပါတိနော
ဆက်လက်ပြီးတော့သင်္ကန်းကမဲ့လူများအားလုံးစေမောမှာတက်ပြီးဖို့မေတ္တာရပ်ခံပါတယ်ကိုမင်းထွန်းနိုင်မတ်မိတိတိထွေဧကရိဆွေဆိုင်ကသင်္ကန်းစုံနဲ့ငှက်တိုက်ပိုင်းတဲ့လုံးဆိုပါလူရှင်များစေမောမှာတက်ပြီးပါဆက်လက်ပြီး
ဥအောင်ကျော်မြင့်ဒေါခင်မီငွေတောင်ရက်ွက်ကသင်္ကန်းတစ်စုံနဲ့ဓမ္မပူဇာ3000ကျံဆက်လက်ပြီးသမဏကြီးရွာမှဥမောင်သိန်းတော်ပန်းကွင်းတို့ကဓမ္မပူဇာ2000နဲ့သင်္ကန်းတစ်စုံတို့ဝယ်တလုံးဖြစ်ပါတယ်သင်္ကန်းစက္ကမဲ့လူရှင်များအလုံးစီမံမှာတက်ပြီးတော့ဆရာတော်ဗျာအချိန်ကုန်ကြညာတော့အဖြစ်အလုံးဒီလိုပါပြီးွားကြရလေ။အခုခေါ်တဲ့လူရှင်တွေပြန်နေတက်ပြီပါ။ဟဲ့။ဒီငန်းလူရှင်တွေကြိုင်နေတဲ့ချိန်နဲ့ပြီးွားရအောင်နော်။ပြီးတော့မှဒီမှာဗီဇာကမ်းနဲ့စီစဉ်ဆက်မှာဖြစ်ပါလေ။သင်္ကန်းကိုဦးဇင်းတို့ခန္ဓာကိုယ်မှာယူဆင်မြန်းထားတဲ့သင်္ကန်းသူတော်ကောင်းတို့လက်ထက်မှာထိုင်ထားတဲ့သင်္ကန်းတကယ်တော့သူကအရဟတ္တဇလို့ခေါ်တယ်အရဟတ္တဇဆိုတာယဟန္တာဘုရားယဟန္တာတို့ရဲ့အောင်လံတကွန်းလို့ခေါ်တယ်ဒီလိုခေါ်ခြင်းအဓိပ္ပာယ်ကဘာလဲဆိုတော့ဒီနေ့လူသားတွေအရိယသစ္စာ၄ပါးတရားကိုတရားအထုတ်လို့တရားသိမြင်ပြီးတော့ယဟန္တာဖြစ်သွားပြီဆိုရင်ကိုယ်တော်ကောင်းတို့ဝတ်ထားတဲ့လူဝတ်ကြောင့်ဖြူနေကြောင်ကြားအဝတ်တွေနဲ့ဝတ်ပြီးတော့หนีလို့မရတော့အဲ့ဒီအဝတ်တွေနဲ့หนีမယ်ဆိုရင်အဲ့ဒီหนีပဲပြိဋိဘံဆံရသိပေးရအဆက်နဲ့ပြီးတော့လူဘဝမှာနေခြင်းနဲ့သာသနာပြုခြင်းနဲ့ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာဒီသင်္ကန်းကိုဆင်မြန်းပြီးတော့เนาะယဟန်ဖြစ်ကိုခံယူရခံယူမှဒီယဟန်တာအဖြစ်နဲ့เนาะဟောဒီလောကကြီးတွေမှာဆက်နဲ့ယက်တီနေထိုင်လို့ရတယ်အဲ့ကြောင့်မလို့ဒါအရဟတ္တဇတ်လို့ခေါ်တယ်ယဟန္တာတို့ရဲ့အောင်လံတကောအဲ့တော့ဒီသင်္ကန်းကိုလှူတဲ့နေရာမှာเนาะတမ္မန်ပုထုဇဉ်ကိုယ်ကိုယ်စိတ်တို့ရှိကကုသမင်္ဂလဆိုတဲ့ပုဂ္ဂလပညာနဲ့မလှူဘဲနဲ့ရသော်ဘုရားမှုရှိတဲ့ယဟန္တာရှင်သူမြတ်တွေဝိယုံသုံးဆောင်ဖို့အတွက်လှူတယ်ဆိုပြီးလှူရမယ်เนาะကဲအားလုံးလိုက်ဆိုကြမန္တိမန္တိတန္တာရဝတ္တဒုက္ခတောဝတ္တဒုက္ခတောမောဇနထာယမောဇနထာယဣမံဣမံစိဝရံစိဝရံသံကတ္တသံကတ္တဒီမဒီမနိဗ္ဗာနတံနိဗ္ဗာနတံပစ္စယောပစ္စယောဟောတုဟောတုအရှင်ဘုရားအရှင်ဘုရားတိတော်တို့သည်တိတော်တို့သည်သံသရာသံသရာဝစီယေဝစီယေဒုက္ခပေါင်းမဒုက္ခပေါင်းမကျွလွလို၍ကျွလွလို၍ဤသင်္ကန်းကိုဤသင်္ကန်းကိုမြတ်စွာဘုရားမြတ်စွာဘုရားအမှုရှိသောအရိယာအရိယာသံဃာအသံဃာအယိမန်၍ယိမန်၍လူဒန်းပါ၏လူဒန်းပါ၏ဣရှင်ဘုရားဣရှင်ဘုရားဤကောင်းမှုသည်ဤကောင်းမှုသည်ဒုက္ခခတ်သိဒုက္ခခတ်သိကိဉ္ဉာမံကိဉ္ဉာမံယနေ့ဘံကိုယနေ့ဘံကိုရရရကြောင်းရရရကြောင်းအထောက်အပံအထောက်အပံဖြစ်ပါစေသာဖြစ်ပါစေသာဣရှင်မြတ်ဘုရားဣရှင်မြတ်နိဗ္ဗာန်သဗ္ဗစီယောဟောတုတေတာတုအာတုအာဆက်လက်ပြီးဓမ္မပူဇာများကိုရင်ကိုကြဆက်ကတူတိုင်းမရှိစေပါဗျာလူရှင်ပေါင်းတို့ခင်ဗျာအချိန်ကုန်ခဲ့သောအားဖြင့်ဘုရားတိတော်မှာ၅ရောက်တဲ့စု
format ဖြစ်ပါတယ်အဲ၅ယောက်တစုကတယောက်ပြီးတယောက်အစင်းနဲ့တန်းစီပြီးတော့ဆရာတော်ဘုရားအားတက်ကပ်ပြီးဘုရားတရားခံရပါတယ်ချေဦးစွာလှည့်ရှင်ဥကြောင်ဝေဒေါနီလာကဓမ္မဝိဇာတသိန်းကျန်အောင်ပြည့်ဟိရောဘာတာမိသားစုကိုရဲထူးမိကြည်နူမိသားစုကဓမ္မဝိဇာစေသိန်းကျန်မမြင့်ခံမိသားစုကဓမ္မဂုဇာတသိန်းကျံဥသောတန်တိမိသားစုကောပနောတိရမဓမ္မဂုဇာတသိန်းကျံဥချစ်သိန်းနိုင်အရာဝင်းမိသားစုကဓမ္မဂုဇာတသိန်းကျံသုဘာလူရှင်များတူးစီတန်းစီပြီးတော့ဆက်ကပ်ပြီးဝိညာဉ်ရက်ခံအပ်ပါတော့နော်သာဓုသာဓုသာမိသားစုက9000ကျန်ခွန်တန်းတီဒေါ်နန်းမူနေမိသားစုကဓမ္မဂုဇာ9000ကျန်ဥရှိသွားဒေါ်မတ်ကိုတမီနိုင်ရောင်မိသားစုမှာဓမ္မဂုဇာ9000ကျန်ဥမင်းထွန်းအောင်ဒေါ်နန်းရှုခလိမိသားစုကဓမ္မဂုဇာ9000ကျန်ဗမညာကောကရာမောဝရှင်မင်းသားတရားဆိုင်ကဓမ္မဂုဇာ9000ကျန်သာဓုသာဓုသာဓုနာကိုလည်းသူရှင်များအလုံးကိုယ်တိုင်ကိုယ်ကျဆက်ကပ်နိုင်ပါရဲ့သာဓုသာ
မှန်သေးပါခင်ဗျာဆက်လက်ပြီးဒီနေ့ညတရားတော်နာကြားရလာကြသောအများတကာမှစုပေါင်းတူတာအတော်ဓမ္မပူဇာစုစုပေါင်းမှာ423,500ကျပ်ဖြစ်ပါတယ်ခင်ဗျာအားလုံးရဲ့ကိုယ်စားရွာဤယမင်းရပါဖြစ်သောဥဇုံးလို့ရှိမှဆက်ကလူတတ်ပြီးပါရန်ဤစားစွာပန်ချပါလေစုပါဝတ္တဝိဟာရတော်ဘုရားဤကပိယကရကဌာန၌အနန္တဘာတိရှင်ဘုရားရှင်ဘုရားသုံးသင်္ကန်းကြောင်းစီလွတ်ငါသုံးလူတိကံမှာရှင်ဘုရားဤကပိယဌာန၌လူကံပြုလုပ်မှုပါဘုရားလူတမ်းမှုစုစုတဲ့ဘုရားတိတော်တို့အားဒီဆက်သုံးချမြပြုလုပ်တော်မူပါဘုရားကဲအားလုံးပြုပြတဲ့အကောင်းမှုကုသိုလ်စုစုကိုရည်သက်ချအမြဝေရအောင်ဒီနေ့ကောင်းမှုတွေပြုလုပ်ကြတာဘယ်ရောက်ဖို့လဲဘုရားတော်တော်ကောင်းတို့အားလုံးရဲ့တစ်ခုတည်းသောပန်းနိုင်နိဗ္ဗာန်ပဲเนาะအဲတော့ဩဝါဒပါတိမောဒေသနာတော်မှာဘုရားရှင်တိုင်ပြောခဲ့တဲ့စကားတစ်ခုရှိနိဗ္ဗာန်ံပရမံဝရဏိဗုဒ္ဓာတဲ့နိဗ္ဗာန်ံကိလေသာမငြိမ်းအေးရာမှတနည်းအားဖြင့်ဒုက္ခကသိကင်းကြီးရာမှာမြတ်နိဗ္ဗာန်သည်ပရမံအမြတ်ဆုံးပဲလို့ဗုဒ္ဓဘုရားရှင်တိုင်းဘုရားရှင်တိုင်းဟာဝရဏိဆုံးမတော်မူကြတယ်အဲ့တော့မြတ်စွာဘုရားတိုင်းဘုရားတိုင်းဟာနိဗ္ဗာန်ဟာအမြတ်ဆုံးပဲနိဗ္ဗာန်ဟာအမြတ်ဆုံးပဲလို့ပြောတယ်လို့မြတ်စွာဘုရားကဆုံးမတယ်အဲ့တော့ဘုရားရှင်တိုင်းကနိဗ္ဗာန်အမြတ်ဆုံးလို့ပြောတာသည်ဦးဇင်းတို့တော်ကောင်းတို့အတွက်တတဝန်တိုင်းကြီးမားအပ်တဲ့အမြတ်ဆုံးနေရာသည်ဘယ်နေရာနိဗ္ဗာန်ပဲဖြစ်ရမယ်လို့ဆုံးမတာနဲ့မတူဘူးလားမတူပါဘူးခင်ဗျာအပြင်ဦးဇင်းတို့ကဘာပဲလုပ်လို့ဘာပဲကြိုက်ကြိုက်ဘယ်ရောက်အောင်ကြိုးစားမလဲနိဗ္ဗာန်ပါဘူးခင်ဗျာနိဗ္ဗာန်ရောက်နိုင်တဲ့အလုပ်တွေကိုရွေးချယ်ပြီးကြိုးစားကြဖို့လိုအပ်မလို့ဟာလိုအပ်ပါတယ်ခင်ဗျာကိုကုတ်ကိုပညာနဲ့ဆုံးမပါမိဟာငါကိုကုတ်ကိုတကယ်ချစ်တဲ့လူဆိုရင်ဒုက္ခရောက်ကြောင်းကိုလုံမလားဒုက္ခလွတ်ကြောင်းကိုလုံမလားชิตะสงหลุดาဖြစ်အောင်조사ကြာเนาะครับโอเคไล่สู่อาชินพยาอาชินพยาตะบี้ดอตะบี้ดอมารุติตะบี้ดอมารุติยะนี้ยะคุยะนี้ยะคุอติอติอติหลุดันยะดอหลุดันยะดอปิสยะทานะปิสยะทานะธรรมทานะธรรมทานะนัพยาดอนัพยาดอทานะกุตุသောတိယသောသောတိယသောသရဏဂုံသရဏဂုံသုံးပါးနှင့်တကွသုံးပါးနှင့်တကွသီလကုသိုလ်သီလကုသိုလ်တရားဘာဝနာတရားဘာဝနာနာယူမတ္တာနာယူမတ္တာဝါမြာကြရသောဝါမြာကြရသောဘာဝနာကုသိုလ်ဘာဝနာကုသိုလ်ကောင်းမှုအစွတ်စွတ်သည်ကောင်းမှုစွတ်စွတ်သည်ဒုက္ခခတ်သိဒုက္ခခတ်သိခြင်းငြိယာမံခြင်းငြိယာမံยะนิพพังโกยะนิพพังโกยะยายะจังยะยายะจังอะท่องอปันอะท่องอปันชิปาสีตาชิปาสีตาอะศีมยะเบยาอะศีมยะเบยาอีกามุอีกามุอะสุสุโรอีอะสุสุโรอีอโพภาคะโกอโพภาคะโกอะทุอาภิอะทุอาภิมิกิณภะกิณมิกิณภะกิณเจสุရှင်โตอาลกาเจสุရှင်โตอาลกาสยาทะคิณสยาทะคิณเจสุရှင်โตอาลกาเจสุရှင်โตอาลกาขันธาวันขันธาวันฉรหมูปีโตฉรหมูปีโตตมิญญะตมิญญะเสียรอพระญาติอาลกาတပိတော်တို့ဤတရားပွဲသူတရားပွဲသူကြွရောက်လာသောကြွရောက်လာသောမြင်အံ့မမြင်အံ့မြင်အံ့မမြင်အံ့တရားများစွာတရားနာပရိသတ်တို့အား၎င်းတရားနာပရိသတ်တို့အား၎င်း
Adi-adi Luranjado Alushindu Alagao Viyawasa Sanyujado Kudushindu Alagao Viyadu I Kaumu Apugu Yolin Daunta Sanzani Yeshido Bawa Asese Dosa Kejado Bohaung Bohaung Mihaung Bohaung Sweemyu Meishwe Abangdo Ni Kuzawna Inzawna Yankwe Sawna Yune Sawna Nengen Sawna Dabha Sawna Dho Sawna Dho Sawna Nyi Sawna Penle Dhamudhya Sawna Monata Linata Bhumazo Rukhazo Agadazo Tamadiva Namyanakao Nabhaundu Alakao Tadhanaroa Sanshyao Gondo Tangaro Shimya Vyanitakwa Lunamyaswa Tadavadu Alakao Nadu Thani Dajyami Ngayeru Thani Yamami Jimji Thani Ishimi Abhaundu Ni Sattu Loka Bala Namini Livaruha Asadhaiwi Nongse Dabo Chile Gondo Dukita Dukita Adhava Abhaundu'a Kudu Amya Piwi Ngava Gui Dodo Tattva Bhaundu Di Piyadavi Dodo Ni Kaumu Apogo Taddu Tamya Amya Yajayui Kusai Nabya Jamma Chanda Zwani Visanya Ali Kwilin Bhasi Gondari Kudu Amya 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 Yura Buddha Vagola อุเสหิยะหังชิตติมาสายุยะนิไตอังจุวะเกโตธรรมเทศนายะก้าวมุกุโตกังชะยะอนัมมัตตะกะตันตระมะยะนิไตอังชิจินสีภูเกโตทานะทีละภาวนาก้าวมุกุโตอัพพะยะพุทธะทานะอโจสงลงงานทุเมงคลามีทานสุญญามาปิวะเกโตก้าวมุกุโตอัพพะยะรูอะยะนิจั่วละโยคีตุรโสอะป้องโตเนตะกวาตะมะญะตังโรดีนะตะวะมีนิไตญะกุนโตลุนะมะยะสวะตัตตะวะ ยมนายกันตวะมีเนติไตยะกุนตะลุนะมะยะสวะตัตตะวะบ้องโตอะอะสันทายุกุตุอะเมปี้เวงะบาอีอาลองตะตัตตะวะบ้องโตติก้าวมุกุตุอะโพภากะโกอะเมยะยะจะกุนติผิดเลยะมะตุรโตยะเปกะยูมะโตเปมะอะเมนซุงเกวีล่มหยอกไนจะบาสีกุนตะดีอาลุตาลุตาลุ เสียดอกที่ยังกินมาสิสิ่งเสียกินมาสิ
sing ye kin ma se u sing na pya chan ma zwa chi chan da zwa chi sia do khan da wong go ta da na wong go jwe ku zwa song ye nai ba se sia do มาสิสิ่งสิ่งเยกิมาสิกุสิ่งเยพยาชันนาสวาจิเสียโดขันธะวงโกตาตนาวงโกฤกุจาสังยันไนมาสิ Sing a piano, chant a song, sing a